감정이 타도 그런 우자마 총에서 치약도 빌러 나래 마쇠지 장난진 치에 땡긴 딸래너 눈에 불쌍해 몰래 저런 소리 다 웃네 내래 두시제 두녀의 롱남에 산다리 매야지 하 저런 소리 밥에 ซ้อไหลล่ะบ้าเจลิเลยไม่นอกเนี่ยเนาะดูว่าเป็นมั้งล่ะไม่ตีหรอกบาชิงบาดิเป็นมั้งล่ะเลยแกเปล่าซ้อมาโอ้ฮะติมาเมนูหลุดรั้นซีเนี่ยหมดเอาลุกลงล่ะเลยอ๋อลุกก็หนีได้ลงน่ะบาชิงทีนี้มาหลูโหลาห่าวเนี่ยฮะห่าวมาบ่เมนไล่กันซูไม่ตีหรอกเปล่าเนี่ยเนาะเลี้ยงเจ้าเนี่ยเปล่าลุกก็หนีเปลี่ยนไล่หมอเปล่าเนี่ยยีลิตะขวดเอาขัดได้บ่ไม่เอาหมอสู้อ่ะนะเปล่า
现在 A 边那边说现在妈妈那边没说了呗嘞，当俺们现在人到去那表包看白马包不嘞，把那个我们嘞，你啊，到开呗。哦，俺们把路拉表你嘞。好的嘞，俺们明回第二天么，基本上表你了，妈，俺们个明回第二过农期的，喏，明回第二表我到表了。白天自己如果陪我陪呢？对啥子保险？对吗？这边你试一个嘛，多多要两块。你干嘛？把羊毛包分拉表。哦，现在过来老表皮吗？下班嘞，不老表表，他来办了，对吧？先天的别买来是啊，我皮来包。谁来？阿拉给你。大伯，大伯，过来。哟，你叫大伯来，大伯来，没得，不老外皮皮皮，不是也不一句的。嘿，姑姐，大伯来。干别了啊啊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 对了下了，阿妈，金山，金山，先等一下，金山，哥哥这对，这这一一开的，哎，你搞嘛个白呀搞嘛嘞，你还要白呀搞嘛嘞，叫什么？第五了叫你啊！我对了苗嘞，咋不读嘞？哎，不老地嘛，都还读叫哪个不老地嘛？我这把子要考样没啦？先第个少先了哈，先。没羡慕。羡慕羡慕了。没羡慕了叫你。哎。那是是有要给要批发没咯？嘿嘿嘿，那里巴木兰呢咯？没他，那里巴木兰呢？喏，底下用纸的呗，俺们在那里。哦，那是东西，是谁嘞？不是我了，表弟。那谁耶？是我这么傻逼，没包奶奴，谁来这么嘞？哎，表弟，谁？等一下，我等一下了，我谁嘞？我母的，等一下了，等一下嘞，谁？你该扫谁？谁啊？是了，三米啊！我不能，就是这个样貌，实在打击。刚嘞，爹啊，这你是谁家娃？爸皮来了。爸皮来了，啊，妹妹来了。阿妹哩，你那嘞马来达，过米家克罗格里内内用嘞，别蛮子呀。啊，克罗格里内代用嘞，这在哪撇的啦？喏，啊对，就哩，晚上哩，阿面哩，哎哩呀哩，阿龙包他，喏，这那边哎口嘛太阳隆隆哩，你哥哥嘛低包龙得哩。哎，不是话哥哥这边低包哪嘞？我低包我不啦。好的，哎哩低包这边低老蛮多标啦。我们标刚标刚哩，标啥嘛嘞？低包话谁到路呀嘞？哦，妈，你妈也可怜我的陪嫁，比不啦？没比的哟。嘿，阿叔来家比嘞？哈，老的妈妈阿拉里边。嘿，阿叔表老没阿屋嘞，我那阿你来比，陪嫁就比他妈亚嘛啵。嘿，阿拉说那边，今朝天面呢，就在那里表阿来。高妹，你把老毛干的表我拿来。谁说了的呀？比比来来么表来，看样子我包他来喏。阿妈阿妈，你阿弟老来咱表来，俺陪着我看表不了嘞，金山。你那所以呢，表你来干咩？没表干咩不美了？哼，怕表那么不包买没？喏，老李啊，你啥比？地里的、地面呐、地包的嘞，看没？对呀，好了，慢点来。地路了，咋办嘞？这个，看哪里有？看哪里有？咋办嘞？弯路，弯路口子，正路，正路。这老几年正路用阿叔没对不吧？咋这样呀？为了哪里？爬楼过来，爬楼过来，弟姐，哎，弟姐啊，我来过来了，我来过来了，我来过来了。阿妹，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 你干什么？你干的？阿妹，你干什么？你干的？来一刀，来一刀，来一刀，阿妹。来，来，来，我这边用这个了，你那边上面怎么样？这样一把，这样一把。你干什么？你那个人走了，阿妹。阿妹，我阿姐，阿妈。哎，我阿姐阿妹，谁嘞？谁嘞？谁呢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 ？谁
ไม่จ๋าซะมาอ๋อญิณามาตามะเนี่ยบลูผิดล่ะจ๋าเลยลูกกูช่วยมั้ยไอ้หมัวซินตัวไปช่วยหลูรู้เปล่าซะไส้น่ะดิล่ะเนาะลาไม่ปิ่มเลยเนี่ยดีมาตลอดผิดเนี่ยล่ะบลูผิดตาเลยเปล่าไงคาไรเนี่ยปูปักไปคาไรเนี่ยปูเย็นเนี่ยไอ้เราเปล่าถ้าตอกมั้ยเนี่ยปัสสันเราตองไล่ไปเนี่ยไม่ใช่ไปไล่ย่อล่ะไปอ่ะไปอ่ะมาเลยมาเทติ่มไม่ได้ไอ้เปล่าไล่ตาบ่ ที่เขาเอาเป็ดเดียวอะชักกูเป็ดมาแล้วจะมาเอาเป็ดมาลาลงไปไล่ดาจะมาเอาเป็ดนี้ไอ้หมัวซินตัวเลยวะวะอ๋อจะเล่นกูไม่ได้ซะมาเนี่ยเฮ้ยอ๋อไม่ดีซะเสียอ๋อกูจะเล่นเดียวงาไปทาเนี่ยนำมาเนี่ยแล้วไอ้หมัวนี่ติดตัวไปฮะบ้ามุเนี่ยแหละบาพี่อ่ะมั้ยตัวไอ้กัดเนี่ยอมิวตะนี้จับปอกตะปอกตัวเลยอ้าวเชื่อหรอพี่อ๋อ บ่บ่บ่ซาลีแห่อมิวตะมีอ่ะตะโลหะมาเลยดับผมเนี่ยนอกจ้องมานี่กูกูเจ้ตัวให้ลูกเจ้ทาอ่ะดิไก่ซาเอาชิทัชชิลงไปเถอะชิมาซะอีไอ้หมัวซินตัวเฮ้ยชิน่ะเนี่ยซินน่ะเนี่ยมาบ่ล่ะพี่เลยแม่บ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 ่มาอย่าแล้วมาพี่น่ะเลยบ่มาเปียวบ่มาเปียวเอาอะไรบ่มาเปียวหาน่ะเนี่ยล่ะจักกะชิดิเนี่ยจุเลยกูอะไรเนี่ยเป็นหาอายุจ้อนี่เอาบ่มาเปียวซิวะซ้อปะลีลูกนี่ชอบเปียวเลยจ้าแล ง่ายยังเก่าเลยง่าวใจลงได้ย้ายตัวมาม่าเดี๋ยวย้ายนี่จะไม่รู้ล่ะโอเคง่าย้ายนี่จ้ะทีนี้ก็เลยตัวง่าได้จีเลยใจลงอยู่เวลาอีง่าเอาเปลี่ยนย้ายตัวเลยพี่รู้จักจ๋าเลยม่าม่าเปียวเองงานนี้มากูเมลิกะเลียมวยนี่ไปซาเลยดีไซน์หลอกไกลน่ะอะเราลุบไม่ไปไหนสุบิอแกนนี่เปล่าเลยง่าไปย่ะมั้ยเลยอะสิม่าม่าใจลงอยู่ย้ายไปเลยลุบก็ย่อ ตัวอะไรอะไรเวลาอะไรใจลงจังง่าเอาย้ายไปไอ้บัวซีตัวเลยมาพี่อะไรมาพี่อะไรกูตั้งแต่มาที่โรงลาใจนะเอาเด้อพี่บ้าพี่ตัวอะไรบ้าพี่ตัวอะไรกูตั้งไม่ใช่หรอกไม่ล่ะไอ้เจ้าไม่ล่ะพี่แม่ไอ้เจ้าไม่ล่ะไอ้เจ้าไม่ล่ะไอ้พ่อว่ารู้ง่าเลยตัวไอ้เจ้าเรียนแต่งตัวไอ้บัวซีวะเฮ้ยกูมาเรียนดีอ่ะเฮ้ย จีเจ้าตุยอยู่บ้านยังไม่เข้าปูจุดเด่นจังสิมวยไปพี่ว่าไหมสุรุษย์สิ่งที่จะได้เงินมาเลี้ยงจ๋าฮะโอ้ดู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 มาเลี้ยบพี่รู้เปล่าไหนกันเลยโอ้บ้าพี่อะไรเลยเจ้าจ้าเลี้ยงสุรุษย์ไอ้วันเดียร์เนี่ยซื้อตัวอะไรไอ้ตันเงินท่าบ่เฮ้ยอืมอะไรเช่นไหนเนี่ยเช่นไหนเนี่ยอืมตันเงินสกัดแต่จีจ้าเลย แต่จีสกัดแต่เนี่ยจ้าไอ้โลโลเสร็จแต่เนี่ยเปลี่ยวนี่ล่ะเลยโอ้ใช่ไหมดิดูสิสักครั้งตัวอะไรสักเดียวก็ไม่มาเลยมาเลยเจ้าว่าไงสวยปูลีหลุดลีเอาสิเนาะวะลุ้มยากจริงเนี่ยอะลุ้มยากจริงเนี่ยอะตัวเราโดยที่ว่าบาลุ้มนี่เลยอ๋อไอ้เราก็ปูอดีตสมนี่มาบ่ตะเมียอะหูมันเปลี่ยวลงไม่กล้าหนีจ้าต้องจ้ามาเวเน่ เออมาลูกจ้าเราเวมาเฮ้ยอ๋อไม่รู้พี่นานนี่อะเลยอ๋อไม่รู้เลยงานเนี่ยกูช่วยแม่เนี่ยกิ๊กสาวเวบันลูกอยากได้ดาวเปล่าล่ะบ้าไอ้หนูจุล่ะโอเคอ๋ออะไรโซเชียลเลยอ๋อมาอยู่แล้วเวบันลูกอยากได้ดูมาเลยเนาะโดยอยู่เลยเวบันพี่เนาะดูมาเลยโอ้โดนเลยเนี่ยยิ้มเลยจังเลยยิ้มที่สมัยตีเย่ตีเย่ทำไมแม่ดูมาคุณเล่นแล้วชาวบ้านไปสุดหรอแล้วจ้าบ้าน เดี๋ยวมาลาเราอุ้งละโอ้เจ้าเราเลือกยาวไปทำไมไม่ได้มาขอเนี่ยก็แบบว่าชอบไปอย่างจ้าเลยไอ้ข้าจ่ายตัวก็แบบไม่เนี่ยเที่ยงวันเลยด้วยแม่ไอ้เราสุรุษย์นี่โอ้ไม่รู้ว่าภาษาเราอ่ะมันเลยน้องว่าเนี่ยมันแค่เนี่ยพี่ไม่เลยสุรุษย์กูเฉยนะลูกยายลูกนายด้วยลูกนักขวัญนี่ชีเลยกูว่าขวัญนี่ชีเลยไอ้หรอกูขวัญนี่กู ต้องชาได้ยังไหมทุกมาลีบลูต้องชามาเลยจะเชื่อไปไหมโอเคใจเลยอ่ะกูยืดตัดดิวเลยใจวันเดียวกูจะกูน่ะเส้นลายเองจ้าบอกล่ะไม่มาเส้นลายเดี๋ยวสัววะยืดจีด่าเส้นลายผมไปยืดดีกว่าวิซ่าอยู่ไอ้เท่ลูกชิงไอ้ยังบอกว่าเส้นยาวตัวเองเลยโอ้กูว่าเนาะยืดไปเลยดับมันดับมันแล้วที่อ่ะฮะกระดิ่งเลย แกมันยังเล่นอยู่เป็นเป็นแลนจองได้บ่าวเซ็นจ๋าเอ้าดีมานี่อ่ะนูบ่าฮะอ้าวสงมาเราประมาณนี้อ่ะบาดิโหเอจีญาติเนี่ยแม่ดีล่ะกว่าเอ้ยอะหลูเราเพิ่นไม่แข็งอูเลยเปียอะซะๆอย่าจนตามไว้อยู่มาบ่ดีมาไม่ท้าอูสุดาเลยถ้าจนเนี่ยบ่อดาอีไอ้เพิ่นนี่
အဲ့တော့ကိုကြီးတို့ကျွန်တော်တငယ်ချင်းဟိုတယ်မှာထားမယ်ဟာနေစိတ်စားစိတ်အငိမ့်များပြီးတော့ရှင်ကိုကြီးတို့မှာဝတ်စားဖို့တွေလည်းပါမလာဘူးဆိုတော့ကြာပါကျွန်တော်တောင်းဝင်လိုက်ပါဟာတောင်းဝင်မှုတွေကြားလိုက်လားအတွေ့နောက်ကြားလိုက်တာဓမ္မတိမိသေးကိုယူပါဦးမင်းကိုယူတာပါဟာမေးအဲ့လိုကျွန်တော်မတင်မနဲ့လေဗျာဟောညီအဲ့ဒါဘာမှမဟုတ်နဲ့ဟဲ့သူကကြီးကိုမင်းမချင်းနဲ့ရှိမှာမဟုတ်လင်းချင်းနဲ့ထားမှာအော်မလုပ်ပါနဲ့ဗျာကျွန်တော်အိတ်ကိုဝင်ကြီးနဲ့မကြိုက်ဘူးဟာလုပ်ပါဝါကြီးပါဒီမှာကားကားချင်းမပေါ်လို့ပါကွာအော်ဟုတ်ပါရဲ့ဒါရေးတယ်မှာလင်းမပေါ်တာပေါ့ပြန်ပါဒါပဲလို့တဲ့ဆော့နေတော့ညီလေးဟိုညီလေးကလေဟိုကိုကြီးတို့စားဝတ်နေရေကိုအကုန်တောင်းယူမယ်ဆိုတော့ဟိုကို့ဒီဇိုင်းကားတွေကဖြတ်ပါလားဖြတ်မှာဟင်အော်လောလောဆယ်မှာအဲ့ဒီကိစ္စကိုခဏတန်းအောင်စင်ဖြတ်ထားလိုက်ကျွန်တော်စပွန်ဆာပေးတာတော်သေးတာပါကဲအဲ့တော့ကိုချင်မှာဂွေရိုကြောင့်တစ်ခုလောက်တော့မေးချင်တယ်အမေလက်တလောဂွေရိုရင်ထဲမှာခံစားနေရရှိကုန်တယ်ကိုကတော့စိတ်လွတ်လပ်လို့ရက်တော့မအောင်တိနေတဲ့အတွက်တစ်ခုပဲဆူတောင်းနေတယ်ဘာလဲကိုရရက်စည်းတွေမတက်ပါစေနဲ့ကိုကတော့ညောနဲ့ကင်းမဲ့ဆုံကိုရောက်လာတဲ့အတွက်အရင်လန်းဆန်းနေဟဲ့ဟုတ်တယ်ကိုမျက်လုံးလေးကတော့အိမ်မှာတက်ဆိုင်အမြင်ကျဲလာအမြင်ကျဲတဲ့သဘောအမြင်ကျဲတဲ့သဘောကိုကတော့လေချိန်လုံးတန်နေအစားကိုရင်ထဲကရင်ခုန်တန်တွေကိုပြန်ချားနေရမဲတဲ့နော်တဲ့ကြမ်းကြက်တွေမှာဟုတ်လားကဲအခုချိန်အစားလို့ဘယ်လူပြောပြန်ဖြစ်သွားပြီဗျာဟုတ်ပါပြီချိန်လေးချိန်လေးဟာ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 စံထိတ်တင်ရဲ့ဦးလင်းနဲ့အပွဲတွေကတော့တင်းကုန်တဲ့ဝင်လာကြပြီ။កောက်ရိုးជួយမယ်။ဟာအဲ့လိုမိုက်ရမ်းလိုက်။ဟုတ်လေဒီကောင်ပြောလေဒီကောင်កောက်ရိုးជួយမှာလေ။ဒီကောင်တင်းကုန်နဲ့ထိုက်လိုက်ပြီဆိုកောက်ရိုးជួយလိုက်မှရှိတော့ဘော။ဟဲ့လို့ခေါ်လေပြောလေပူဆိုးလေကွာ။ဘယ်ရောက်လဲ။သူတို့တွေကတော့မင်းတို့ရဲ့အဖေပြဦးလေးကြီးပြတော့ရှိတယ်။ဒါဟုတ်ကမင်းတို့ကတင်းကုန်နဲ့ထိုက်ပြီးកောက်ရိုးជួយမှာဆိုသူတို့ဘာဖြစ်သွားလဲ။လဲခြုံခိုင်းရမယ်ရှိရတာဗောဟာ။ဒီဒီနေရမှာသူရဲ့ပါတီတန်းဝင်သွားပြီလား။ဟာသူတို့ပြောနေရလေအဲ့အဖေပဲနေဟုတ်လေငါပြောတာကွာစင်နေနေတဲ့နေရာလေဟာတရောဂျိုဝမ်ဩပိုဆိုးနေမှာဟုတ်စင်ကတရောဂျိုဝမ်နဲ့မနေတော့မင်းအိမ်မှာလာတက်နေရမှာဟုတ်လေကွာငါပြောတာစင်နေဖမ်းပြီးထည့်ရနေရလေနေပြီးတော့တတိဆန်ဥယင်အာပိုဆိုးနေပြီမင်းကနေပြီးတော့နေပြီးကျုံးပြောမှာဟာအေးဟုတ်တယ်ဟိုကကျုံးနဲ့တင်းကုန်နဲ့နည်းနည်းလေးမှားအောင်မှားစရာရှာလို့ရှာရောက်နေဘလို့ပဲဖြစ်ဖြစ်မင်းကနာပြောရနေရနှစ်ခုစလုံးကလူတွေနေရနေရမှာဟုတ်အဲ့တော့သူတို့တွေအကုန်လုံးငါဦးလေးတော်ရမှာเนาะမထီးနဲ့ငဲနဲ့တော့ကြမ်းကြက်တွေဖြစ်သွားမှာเนาะဟောကြမ်းမယ်ဆိုတော့အကြီးပဲကဲပါဟာငါတို့ရဲ့ plan A အောင်မြင်သွားပြီဆိုတော့အဲ့လူကြီးအဖွဲ့ကို lesson ပေးဖို့တက် plan B ကိုအသေးစိတ်တိုင်မယ်ခရီးနေငါ့ကိစ္စကိုအခုလိုမျိုးအတက်တွေကိုအကူပြီးရတယ်ငါနဲ့တကယ်ကျေးဇူးများတယ်ငါဘလို့ကျေးဇူးဆက်မှာတော့မသိတော့တူတူနေမှာ No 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 ငါမစဉ်းစားတာရှိပါလေ။ကြည့်ကြည့်လေ။ပြောကြည့်ကြည့်ရမစင်းနော်။နေငါကိုဝင်ဝဲကြော်စရာထောက်နေသိတယ်မလား။သိရလေ။ဟိုမိတ်ကပ်နေတဲ့တယောက်ပြောင်းမှာ။ဟုတ်တယ်။မင်းရလေဟာအလတ်ဖန်နေရှင်တော့လွတ်လေဟာ။ကထားမှာတော့ပြန်ပါလေ။သူ့ကိုယောက်ျားတယောက်ပြန်ဖြစ်လာဖို့အတွက်သူ့မိဘရပုံသွင်းနေရတကယ်လို့မြန်ယောက်ျားတယောက်ပြန်ဖြစ်လာပြီဆိုရင်တော့သွက်နဲ့အတွက်ပဲဟုတ်တယ်လေကျေးဇူးဆက်တာလေကျေးဇူးဆက်ခဲ့ဟမ်အဲ့လိုအချောင်းမတွေကလေအတ္တတာအပေခံပါမယ်ဘတော်မှမိမမျိုးရှောက်ကြပဲရှိမှာသိလားအဲ့ဆယ်လဲပါရာမင်းကဟိုရောက်ရှာလို့လဲကွာအဲ့ဆိုယူလို့ရပါပြီလေကျေးဇူးဆက်တယ်ဟုတ်လားကျေးဇူးဆက်တယ်ဟုတ်လားကျေးဇူးဆက်တယ်နားဖို့ရမှာကြာနေတော့ဟုတ်ဟုတ်ကျေးဇူးဆက်တယ်ဟုတ်လားဟဲ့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 ဟုတ်တော့ဒါပြီးကိုကြာရတယ်ပါ။ဒါကြွတာကြွတာ။ယော။ဟုတ်။ယော။ဟောဗီဒီယိုပဲနော်။ဟုတ်ကဲ့။ဟုတ်လား။
ဒီလားဟာပြီဟောငွတ်မီဟုတ်ကဲ့ပါဟာအဲ့ဒါအခုရှိပြီတက်သွားတယ်ကဲယူမီကျားတော့ရဲ့ပြရတာဟာဟာဘာချောက်ပါလဲတောင်းပါချက်တော့ဘုဒ္ဓတော်ကဟေးဘေးသိဆိုတာနဲ့ကွဲတာပဲအပွင့်ကမလာတော့ဘူးဟာချွေမဲ့ဟာဒါမင်းမြင်ပါကွာကျွန်တော်ကတော့ချော့လှပါဟုတ်နော်အညော်ကမမိချင်းနဲ့ညာပြီးကြတဲ့ကဟောဒီဖက်ချက်လေးနဲ့ဆက်သွင်းပြက်ခဲရငါတက်တယ်အခုမှလူပြိုလက်ပြန်ဖြစ်သွားတယ်လူရောလေဝမီတဲ့နော်တော်တော်လေးတော့တိတ်တော့ကိုသားလာပါဘာလို့ဖြစ်မှန်းတော့တော့ကြာဝဲလက်ဆွပြုတ်တို့ပါကနေပြုတ်လာမျိုးတော့မဖြစ်စေနဲ့အာဘေးရကွာကိုယ့်ကိုဖုံးသွားဣနေပါကွာဘာလာဖောက်နေလားတော်ရခဟုတ်ကဲ့အေးမြန်လို့နော်ဒီတလုံးကောင်ကလည်း KTV သွားမယ်နော်ဒါပြောတာဟုတ်တယ်ဟုတ်တယ်နားဟုတ်တယ်အာမဟုတ်အဲ့လောက်ထိုင်ရအညောင်းမိတယ်မာဆက်အေးမာဆက်တော့ကဲဘင်းတို့ဖြစ်ချင်တာတွေအားလုံးမညီလေးညီလေးမျိုးဖုံးဆက်လိုက်ကိုလုံးဖြစ်သွားမယ်ဆက်လိုက်တော့ဟာဟုတ်ပြီနော်ဆက်ဆက်ဆက်လိုက်ဆက်လိုက ဘယ်လိုလဲဒါပဲလားရှင်ကြီးအဲ့ရက်ကဒီလိုခွေးမျိုးရနေတော့ဒီတသက်သိမဲ့တော့မတည်ဘူးလားတော့ခင်ဗျားတို့ဒီလိုခွေးမျိုးရနေတာကျွန်တော်ကြောင့်မဆိုင်ပါဘူးမင်းရတယ်ဒါညီလေးမျိုးစပွန်ဆာဟာညီလေးမျိုးကျွန်တော်တဲဆောင်လာလေဟောဒီလိုသားတော့ဟဲ့အော်မန်ဘင်းဘလောက်ပဲတဲဆောင်လာတယ်ဆိုရင်မဲ့ကိုင်ကန်ရှင်းကဒရာစီရှိဦးမှာကွာညီလေးမျိုးဆိုရင်ခလေးရတယ်ဘာလို့တွေ့ดูราหยาณตาลิงเพิ่นมาไล่ตามาไล่ตากว่าโคตรไล่เนี่ยเจดิอตันนี่แล้วเต้ยเสร็จลงมาละกว่าอตันมาชี้ดีล่ะชินุหนูตัดชี้บาได้เลยตูเนี่ยเต้ยมาแล้วจ้าก็เลยหมอเร็วขึ้นนี่มาตะบ่งนี่สิไปเล่นย้ายเนี่ยนี่กูไม่ได้ไปอ่ะกูมีมะเนี่ยไปคุณน่ะกูนี่ไปเลยตรุหลูอจินตาเตียกินแม่เดหลูเนี่ยอ้อมมึงล่ะกูดาเนี่ยจ้อเต็ดดีล่ะกูบะนะเซชินนี่เปียมเลยเปียวกูนี่ไปแม่คุณนำเรียกมาก่อนนี่เจ็ดเด็ดป่ะเอ๊ะนายูสตาฮะอะคุณนำเรียกไม่นำไปล่ะเพราะฉะนั้นมานำเรียกจ้ะจ้ะนี่นะอืมเดี๋ยวอย่าจะโฟนเมสเสจปูลงกว่าบาผิดนะเป็นหัวจี้อสานเนเนดูโหลเว้ยดิมาตุยาเนี่ยเซ็งซานนี่แหละเนาะพอเว้ยเนี่ยสุดลงนี่แหละเดี๋ยวมันได้ชินนะเปียวดิมาเราก็ฟีลิ่งเนี่ยแตกไม่รู้ดิกูจะเลยซอไปแตกๆๆมามีเดียวอีแบบโอเคจ้ะเดี๋ยวWe'll be right back.
ไอ้เนี่ยจริงอ่ะต้วยนี่ล่ะอ่ะไอ้เนี่ยเว้ยเฉยๆเว้ยนี่อืมจริงซะตีน่ะดิสั่งซะแล้วไม่รู้เนี่ยฉันน่ะไอ้เนี่ยจริงอ่ะต้วยนี่ล่ะอ่ะไอ้เนี่ยเว้ยนี่เฉยๆเว้ยนี่อืมจริงซะตีน่ะดิสั่งซะแล้วไม่รู้เนี่ยฉันน่ะไอ้เนี่ยจริงอ่ะต้วยนี่ล่ะอ่ะไอ้เนี่ยเว้ยนี่เฉยๆเว้ยนี่อืมจริงซะตีน่ะดิสั่งซะแล้วไม่รู้เนี่ยฉันน่ะไอ้เนี่ยจริงอ่ะต้วยนี่ล่ะอ่ะไอ้เนี่ย
ไม่มาหรอกจี้บ่อูยาดิมาเพ่บ่มาเตียนละนานๆจี้บ่อูยาหล่ะจี้บ่อูยาบ่ได้บ่ไปขึ้นเลยอ้าววิเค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 เจ้าเป็นเนี่ยคุยอยู่ไผอ่ะเนี่ยมึงนี่คุยไม่หลอกตองจี้ลงบ่กองอูอ๋อพ่อสิดูเลยจี้บ่อูยาบ่เปียบ่เนี่ยยูเมียตัวไปแล้วบ่ดีอูมีเตียนซั่นฮะนี่ไอ้หลอเนี่ยชาวหลอนี่คนนี้ลาไม่แม้ชี้ล่ะดิมางาให้สู้รีเนี่ยตะชาสิเว้ยอ๋อเค้าเมียหลอเลยเปียเค้าเมียหลอไม่มาเนี่ยมาต่อมาด
我没听过，我今天把我们的兄弟啊，没听你的，吓死我了！这推推，哦，别人呢？哼，跳，我弟弟哇，他突然搞了，约，啊，约，约，跳，俺老弟弟，都叫俺陪他妈，就别人去不接，约他，接老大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 ，接老
ဘိုင်းမင်းမသိလေမင်းမတို့ဘာမှောင်လဲခီးရိုင်းနဲ့သွားအောင်လားအာပြည်စုံရဲ့ဝဝမီးကမဖောက်စမ်းပါနဲ့ကွာဒီမှာစိုင်းထိုင်တာစမ်းဘာစမ်းလဲဘာမှောင်လဲဆိုတာမေးနေတာဟဲ့စားစရာနားမှာဘာလို့ဆိုအင်ထရိုလေးပါလုံးဟုတ်ပါပြီအရှင်သူကသူ့ရဲ့ကိစ္စကိုလိုက်ပြီးတော့ပုံပြီးပေးတယ်ဝယ်ငယ်ငယ်ချင်းရည်ရည်တဲ့သူကပြည်စုံသူကထပ်ကိအားလုံးမပြေတော့စာထိတ်တယ်အဲ့ဒါပဲတွေ့ရမှာပါ။မှန်ပါပါလေ။စန်တိကိမကိစ္စကိုတို့ရုံမီကူညီပေးနေရယ်ဆိုတာဒီကောက်ကိုစဉ်းနောက်လို့ဟမ်။ငါဘာမှမင်းစဉ်းနောက်စရာကောင်းလို့။ညီမိမတိတ်ယူခြင်းမရဘူး။အနေငါတော့မနေကောင်းပါနဲ့။ငါမေကျောင်းသိရတော့မယ်။ငါမယူလို့မမရဘူး။ရှင်းပါပြောလေ။ရှင်းအမေဘက်ကလား။ရှင်းအိမ်နာရဲ့အတိအကျမစီစဉ်သေးဘူးလေ။ရှင်းကြမှာမယူသေးဘူးဟာလား။တော့ပေါ့။အခုပြန်မယ်။ဟာဆန်ရဲ့ရောင်သွားလို့ပါရောက်ပါ။အဲနေငါ့ဆေးထွက်ဒီမှာ point တက်ပြီတွေ့လား။ဆန်ကွာအမေကိစ္စနဲ့ဘာမှမဆိုင်ပါဘူး။ဒီမှာဆန်တကယ်ချစ်တော့အခုယူလို့ရတော့ယူလိုက်ချင်သေးတယ်။သူ့ဦးလေးကလည်းကောက်နေပြီ။ဟမ်သူများဦးလေးဘယ်လိုမပြောနဲ့နော်။ဦးလေးကလည်းမဖြစ်တဲ့နာမဖြစ်ရအောင်တားနေတာ။သူကြောက်ဘာလို့မိမယူလဲ။ကဲပါနေရတယ်မိမကောက်ရတယ်လုံးနေဆန်ပါ။ဟာနေငါ့နည်းနည်းရောများသွားပြီနော်။ပူညီတာကလည်းဖဲ့တာများဖြစ်နေပြီ။နောက်တော့ဆက်ပြီးပြင်ဟိုတို့ဘက်ကလည်းဝင်မိကူညီရဆိုတာလေဒီကောင်နဲ့ငယ်တငယ်ကြီးဖြစ်နေတာရဲ့ပြီးတော့ဒီကောင်ရဲ့ချစ်ချင်းမြတ်တာကိုယုံကြည်လို့အပြည့်ဝကူညီပေးတာဟုတ်တယ်ဒီကောင်ကြီးကအကြောင်းတော့ဘယ်မင်းကလေးနဲ့မှတွဲတာမဟုတ်ဘူးယောက်ျားလေးနဲ့ပဲတွဲတာဝိကရှမ်းကိုများနေပြီနော်ဟာဒီကောင်နဲ့ရှိဘူးငါဆန့်ကိုခေါ်လာမင်းမားပြီနော်ရှင်မားတာရင်းကြည့်ဒီကျမမမားဝယ်ရင်းကြည့်ရဲ့ဘာလို့ပြောလဲဆန့်လူရဲ့မမဆိုတော့ပြောနေရ။အာ။ယောက်ျားစစ်စစ်စံမယုံဘော။ तू ကပြောနေတာလေ။တက်တယ်ပြ။ကားပါကြည့်မယ်။ဟုတ်ပါ။အာ။ဘယ်လိုလဲ။ဘယ်လိုလဲ။ရိုက်နေရတယ်။ငါကားထဲမှာမတ်ပုံနေပါတယ်။အဲ့ဒါပြမှုလေ။ဟော။ဘောတော့တော့ရှောက်ပြောနေနဲ့။ဟမ်။ဦးလေးရဲ့အနေမှာအနည်းကနေခွင့်ရတော့ဦးမျိုးမနေနဲ့။တသက်လုံးနီးဆက်လို့ရအောင်တိုင်ပင်ရအောင်နော်။ဟမ်။ဒါလား။ဟုတ်တယ်။ကြည့်ဒီအခုတော့တငယ်ချင်းကောင်းတယောက်နေနဲ့လိုက်ကူညီပေးရသူကယေရှုတင်ပါနော်ရပါမယ်ရှင်ကမထိုင်နေနေဒီရှင်ချစ်ကကျန်းလာဟာတက်နဲ့တကူဒီလိုခူးနေကြမယ်လို့ပြောလို့မထားအိမ်မက်မက်နေတာတော့ပေါင်းလို့ရ
ကောက်တယ်။အိမ်မက်ကတကယ်။ဟုတ်တယ်။အိမ်မက်ဆိုရင်လေအဲ့ဒီအိမ်မက်တူရက်မထားနိုင်အောင်နော်။ဟောဒီမှာအိမ်မက်လာလေးတွေပါလာတယ်။ဟာအဲ့ဒါဆိုအိမ်မက်စုံရဖို့။ဟောဒါကတော့တချင်းနေပိုင်ထဆိုအောင်။ဟာမဟုတ်ပါဘူး။အိမ်မက်တွေစုံနေကြပြီလို့ပြောတာ။ကျောဘေးကြီးတော့ပါလေအိမ်မက်စုံအားလေ။ကျဘူးအဲကျက်သားကာလာသားကျက်ဟာမင်းလည်းကျက်ဘူးကအိမ်မက်လားကွာအော်အဲ့လိုအိမ်မက်ပြောတော့ငါတော့မကြိုက်ဘူးငါပလင်းနဲ့ငါနှက်မယ်ဟမ်ဒါရိုးရိုးကာလာသားကျက်မဟုတ်ဘူးရိုးရိုးကျက်ဘူးမဟုတ်ဘူးအချင်းကျယ်တွေပါတယ်ရှယ်ကျက်ဘူးဟာလည်းချင်းကျယ်ဟာရှယ်ကျက်ဘူးဟာညာဘက်ကာလာသားတွေလေကျက်ဘူးချက်စားရင်သဘောပေါက်တယ်နော်ဆရာကြီးဆရာကြီးအော်မိုက်တယ်အဲ့ဒါမှငါမျက်လုံးလေးအသက်ကုန်ကျဲမှာအာမကျဲနဲ့ဒီမှာငါမှပလင်းရလဲပါလာသေးတယ်လိုင်းနေဘူးကုန်ပဲမစားဘူးလေအဲ့လည်းမစားဘူးပါစားပါဘောဒါပြောတယ်ဒီလေရှယ်ပဲเยมี่ส่งเนี่ยดีแท้โปปุ๊บตัวไปอ่ะลามาบ่อ่ะฉันเนี่ยเจซุชินเนี่ยตู้เมียเอาหลุดดิชื่อดีเลยบ่ล่ะเชิญอยู่แล้วไล่ลามาบ่เออจุๆบอกแล้วเนาะครับพวกเราโฮเทลแท็กซี่เนี่ยไม่เปลี่ยนได้หรอกเนาะโอเคๆฮะโฮเทลแท็กซี่เนี่ยเปลี่ยนได้เปลี่ยนได้เลยเนาะนี่เปลี่ยนได้เงินมันจีมันตึกไม่ติดหรอกบ่ว่ะตึกเลยซู้อยู่เหมือนกันอ้าวไม่รู้พ้าวไม่ได้ซู้อยู่ได้เนาะมัดไปล่ะโอ้แค่ๆแค่ๆนี่บ่နော်ပြဿနာမဖြစ်ကြသေးသေးမြတ်မြတ်နေကြပါဒီချိန်မှာအာရုံနောက်လို့မရအောင်နော်ခဏနေဘာဖြစ်လာမလဲဆိုတာဘာမှပြောနိုင်ဘူးဟုတ်ကဲ့ကဲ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 လာဟိုဒီကြီးကရေအလေးကချီဆဲလို့ရတည်ကြတော့ရတယ်ရတယ်သိလားရတယ်ရေရေသိနေကျွန်တော်စီးလို့ရပါမလားမသိဘူးအဲ့တော့အဲ့ဘူးစစ်ဘူးစစ်ပြီကျွန်တော်စစ်မယ်လာစစ်နော်အဲ့ဒါကိုဟဲ့ဟဲ့ဒီကျမဘာလို့ဟာဘာလို့ရမလဲဒီရိုင်လေးမှာချောက်ဆင်းလို့ကိုယ့်ချောက်ဆင်းရဘာဖြစ်လို့လဲဘာလို့လဲငါရေနဲ့စီးရေမကွေးပြီးရောမလားဟာဒီလာလာခက်ခက်လာလာခက်တယ်မယ်လေဆယ်လူကျောင်းပေါ်ပြချောင်းလာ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 เอ๊ะอ้าวขนาดนี้อูเจอเราลูยี่ลามาชิงอ่ะฮะลูยี่ฮะนี่นี่เนี่ยวะตะแกแกวาวะตะแกวาวโอ้ยมาดิมาป
kamu ada apa nya si kang pop jadi aku ya oh cina tahu apa dia di luar dah cina aku iya pak nya oh turun dia ni aja tahu pi tuan ye aduh aku hone turun dia ni mesti ubi kau tu oh eh jamu aku lupa tuan apa cina pihon kau tali bawa ni kau macam ni ni apa dia ni apa show gue ni dia aja tu ni dia yang mana ah ni aku ni aku macam kau melu ni jadi lo ayuh cina semua ni ha cuma ni oh dolly lah tinggal apa malah eh นี่มันดูมาเลยอ่ะซินี่ไปมั้ยสรุปไอ้ตัวมาล่ะเนาะอ๋อโทษดิโชยเอ๊ะล่ะโชยเฮ้าตาไปมาเจ๊ดิเอ๊ะจมวันวันนี้ไนท์คลาสดิวันนี้ควาไปบีสรุปไอ้ทรีดาวน์ก็บ้าตัวลงมาเลยโหปูจมวันเนี่ยมารู้ซินี่ไปมั้ยเนี่ยช่างโหมาเฮ้ยอ่ะเนี่ยจอลี่ก็ไม่กินล่ะโหเนี่ยบ้ามาส่งเลยอ่ะไม่กินล่ะเนาะป่ะโหอันนี้ก็เลยกางเล่มก็คันเย็นรู้ตาตะมี้หญ่อยาตะเหมียวไล่ลงเนี่ยล่ะ อันนี้อยู่ในเนี่ยจ้ะรอตื่นไม่ตื่นหรอกโอเคลูกซิ่นเนี่ยมาโซลูชั่นเลยตื่นหนูได้เนี่ยรู้อยู่นี่เนาะไอ้ตัวบ้ามันไม่ซวยตะมี้อ่ะจอลี้โหอายุจ้างนี่จ้ะบ่รู้เจ้าไม่มาเลยจอลี้โหเนี่ยย้ายแจ่เนี่ยป่อลงมาเฮ้ยเมเน่อ่ะดิอะดาลิฮะบ่ป่าวกูโดนท่านี่แค่ทวายอ่ะช้าล่ะเฮ้ยอะดาลิช้าล่ะช้าล่ะพี่โกตาแม่ตบอดูล่ะเย้ ก็เปลี่ยนมาทาบาเนี่ยกูงาเดียวแล้วผิดนี่บีเดียวแล้วผิดมาบ่เสียจะมาเอาปิดตัวเราโหลแกมาแม่ยีเลยเอ้กูจะมาด่าให้เปล่าไม่ได้บาเนี่ยเนาะเนี่ยเสร็จอยู่เสียเอาไว้มาเปล่าเลยเต้ไหนเนี่ยอ๋อมาเนี่ยแหละบาได้ชอบเปล่าเนี่ยแหละตัวเมียอยากจะเอาโหลเนี่ยน่ะอย่าอย่าแต่ปู่แม่นี่โหลอ่าหนูก็เรียกแม่น่ะบาไม่ได้อยากจะเปล่าโหลทีๆเนี่ยแหละเต้แม่หนูอ่ะญาติน่ะแม่มะล่ะญาติน่ะพี่ก็ไม่รู้อยู่ดิเ
ွှေပြူရဲ့ကိုရွှေပြူရဲ့ကျမတို့ကလိုအပ်တာရှိရင်ကုညီအောင်ဆိုပြီးလိုက်လာခဲ့တာကျောင်းမလို့လေဟာဟာကျောင်းမလို့လည်းပြောရတော့တိုက်ရတာကိုကဲဆိုင်တိုက်ကံကြည့်တယ်အတော့ခဏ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 တော့ခဲ့ဟိုတို့ကကျွန်တော်ကိုအပြောစားနေကြတာကဲမင်းတို့ကိုယ်စကားလေးမပြောကြနဲ့ပါဗျာဘာတော့အုပ်ချုပ်ရေးမပြောတာပါဒီရင်ရင်တင်းရတာကြားလိုက်ဟုတ်ပါတယ်ဟိုဒီမှာဟိုခဏနေပါဦးဆိုဒီမှာကျွန်တော်လည်းရှောင်းနေလို့ဒီတဝဲလေးညနိုင်လာလို့ကျွန်တော်ဒီတဝဲလေးပို့ကြည့်ချင်တယ်ကဲစကားမပေါ့ကြာညမဘူးစကားမရှိလို့ကဆိုင်တိုက်ဟိုရအားလုံးကHello ဆိုပါလေရှင်ဒီမှာထိထိပါဆာလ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 ေโอเคโอเคโอเคဘာဖြစ်လဲဘာဖြစ်တာလဲဘာပြောဘာပြောယောက်ျားနဲ့ကျမယောက်ျားအချုပ်သေးရောက်နေတယ်ဟဲ့ဘူးကနေကြောဘယ်လိုမျိုးအချုပ်သေးရောက်နေလဲနောက်ကစားမှုတယ်နေဦးလေးဘူးကမေးတော့ကြောက်တော့အဲ့ဒါလိုက်ပါမင်းလိုက်
ပါမမီအကြောင်းကြားစာရှင်းလို့အကြောင်းကြားပြီးလိုက်ခဲ့ပြီမမီမမီမမီဘူးပါဆက်ဆက်လာနီဆူအင်းအားနေမမီတည်းရောခင်ဗျားတို့ကဘူးတွေဟင်ညီလေးညွှန်ထုတ်လိုက်တာဟာမရညီလေးဟိုကျွန်တော်ပြောတာလေဒီလိုသူပဲပို့ပြီလားတိတ်မရနေထွက်သွားတော့ငါဘာလို့တော့ခဲ့ငါဘာလို့လဲဆိုတော့ကိုယ်ပဲမသိသေးဘူးငါတော့ငါသူ့ယောက်ျားယောက်တော့ကလေးဆိုအမယောက်ျားလေယောက်ျားကလေးယူနေရလားလို့အော်မူကကလေးယောက်ျားယူနေရလားလို့ဟဲ့ဟဲ့အခုချိန်ကြာပြီဒီစကားပြောလို့မရဘူးဟုတ်ဘယ်လိုလဲဝေယကုန်းလို့ထောင်းရောက်ဖို့ဟာမင်းတို့ပါလားကလေးငါကဘာလို့မကြောက်ပါဘူးလဲ။ဟာဘယ်လိုကဲမှာလဲ။ကိုရလာချင်းသိသွားမယ်။ဟာမတော်ပါနဲ့လေ။ဒီကနေ့ဘာမှကျန်တယ်မနာကြဘူး။ဟဲ။ရာရာ။တော့ပြောရင်ကန့်ရင်တည်းလား။တော်တော်ကြောက်ချင်ဘူး။မင်းကတော့ပြာ။ကျွန်တော်ကလည်းငါ့ဘက်တရားချင်းပါပြပါလား။ဟာ။ဟဲ့။ခင်ဗျားတို့အထားရကျုံးပြီ။ခင်ဗျားအားလုံးပေါင်းချက်။ဟဲ့။ဒီလိုပြောနေတာ။လက်ဘူးလက်ချက်နေ။အကုန်ရှော့။ထွက်ရှင်းမရအဆက်လို့ရတယ်မလားလောက်ပဲငါဆက်ဆိုတော့ထောင်းနေပူဟုတ်ကဲ့အဲ့လာမှမတန်းအာပေါ့လေဟိုဘုံငါလည်းပြွေးလဲပါဘာဘာချစ်ချစ်ဒီကောင်ကလည်းအဲ့လာမှသိမ်းမှန်းတယ်ဆယ်ဘင်းတော့မြောက်ယူခြင်းယူခြင်းပဲအေးမယူဘူးဆိုရင်တော့နောက်ဆက်ပြီးဖြစ်လာမယ်ရှော့ပြီရှင်းရတယ်။ကြောက်ရောကြောက်တော့မှန်တယ်။ဘယ်လိုလဲ။ကျုပ်တို့။ဟေး။ပါလိုက်မယ်နော်။ကျွန်တော်မြေကြီးပုံသာ။ကောင်းကောင်း။ဘာ။ကျေးဇူးပြုရတယ်။เออมาเร็วกว่ามินิยาพี่กระเดะอ่ะอัศวะตัดท่าได้เพ้โอเปลี่ยนพี่เนาะเพ้เปลี่ยนเนาะพังกันอ่ะบ่กว่าก็บ่ต้องบ่กระซ่าได้บ่อูเพ้เปลี่ยนบ่ชื่อดิตั้นพั้นดอล่ะเว้ยอะคูเราเปลี่ยนไล่พี่อ่าขะญะเลยว่ะชูแท้ก็บ่ด้วยอ่ะดิขะญะเพ้เปลี่ยนนี่ล่ะอ๋อเมียเลยเปลี่ยนสิเปลี่ยนกันอ่ะบ่บ่เปลี่ยนสิเปลี่ยนกันกว่าว่านอกพี่โลงซ่านี่บ่ลุดออูก็ๆๆปุ๊บไปไล่พี่โลงาเมบ่องากรีปีนี่ล่ะแต่เย่ชิงกะดิไปมั้ยนอกจ๋าตั๋วบิเลยอะกูชิงดีแท้อย่างนี้จม้าบ่รู้ลงอ่ะมะเลยกูแต่เย่กูบ่ได้กว่าบ่รู้เกินไปรู้สิบ่ได้ฮะบ้านนี่เจอกูอะกูพุ่งเสร็จปิ๊ดจ้องจ้าไกลได้ชิงนี่เลยชิงนี่อ่ะบ่รู้เลยชอบตัวตื้อมาบ่กว่าครั้งนี้บินตะแน่ตะโกไม่หลบรู้แหละหลบโชว์ลงแล้วกูพักขันมีมะล่ะบ่มาเอ้เพ้เปลี่ยนเนี่ยแต่มาจนบ่ป่าวๆถ้าแม้ไก่90อะตื้อซะแล้วจนมาย้อมาซะแล้วเอ้อตู่จ้ะบ่มาเอ้จนหนองท้ายะบ่ายะบ่มาออกกะเป็นโหมบ่ทั่วตอบ่อูเดี๋ยวชอบบ่อยู่ยิ่งออกกะบ่อล่ะครับยิ่งออกบ่มาจนเปลี่ยนพี่ขอลงไว้ไปบ่เนาะบางนี่เอ้ไอ้หลุสกานี่บ่ป่อยหว่าดิบ่มาเย็นนี่ตาล้นลงว่ะမောင်လေးထွက်ရဖို့အရင်ကိုလေဘလက်ဘက်ကုံကမမအကုန်ခံပြီးထုတ်မယ်။ဒီဟာသူ့တိုင်းနဲ့သူ့ကပဲ။ကောင်းပါလေမမရေ။ဟာ။ဒါမှမဟုတ်ဘူးလေဘလက်ဘက်ဒီနေ့ဒီနေ့ငါလည်းထွက်ချင်နေပြီကောင်းထုတ်ပေးပါ။ကောင်းထုတ်ပေးပါ။ထုတ်ပေးမယ်ထုတ်ပေးမယ်။ရှင်းကတိတော့တီးမစင်တော့။ပြီးရော။ကဲ။ဒီနေ့တော့အားလုံးနဲ့မဆက်ပြေးအောင်မယ်။ဒီနေ့ဟိုအချို့ထဲမှာတော့ကိုပြောတယ်ကိုယ့်ရဲ့ညီလေးဆိုတာဘော။နာမည်ကညီလေးညိုတဲ့။ကိုကတော့အမကလည်းကိုတူလုံးပြတာကျေးဇူးတင်ပါတယ်မောင်လေးရေကိုတတ်တဲ့ကိုတတ်တဲ့မောင်ရေဘလို့ညီခုတော်တာလဲဖေးမတူအမေကွဲပါဟုတ်ဟဲ့ကိုတတ်တဲ့ကိုအဖေတော်တာလဲဟုတ်ဘလို့မှမတူဘူးလေကွာမင်းလားတော့ဘာကိုတတ်ညီဖြစ်နေတာလဲဟောမင်းကလည်းခင်ရဆွေမျိုးမရရင်ကောင်းဆိုတဲ့စကားလို့ကွာအောင်မန်းနေတဲ့စင်တိပြီးတော့ဘလို့ဘော်တာဖြစ်ကြတာဒါဒါပဲညီရင်းကိုလည်းလိုပဲနော်ဟုတ်လားဒါစကားမရှိဆိုတာအားရှာရှောက်ပြောမယ်မမတို့ကိစ္စကိုအမှန်တိုင်းတော့ခံလိုက်တော့လို့လဲအခုကတော့မပြောလိုက်နဲ့
ချမ်းနေတာချမ်းမှာဟုတ်ကဲပါကျဲလေးဒီချိန်ရောက်မှာဘာလို့ချမ်းထားအောင်ဘာလို့ကြောက်ကြားလိုက်ပြောကြောက်ကြားပြီကွာမှားခဲ့တာလုတ်ခဲ့လုတ်ခဲ့တယ်ပေါ့ကိုယ်ကပြောစင်ချင်ပြောဦးလေးတဲ့ကျွန်တော်ပြောပြစီခင်ဗျာဟိုကျွန်တော်ပြောပြမှာပဲလေပြည့်စုံမှာမဟုတ်လို့ပါအေးကြောက်ပြောကိုငါကွေးမှာရှိကြည့်ကိုပါလို့ဟာကိုလုံးမပြောလိုက်ပါနော်ဟာဟာဟာပြည့်ပြောင်းကြီးဟင်တမန်ပြည့်ဟုတ်မင်းနေအထင်လွဲမှာစစ်ဘူး။ဟောဒီကအမှားကြီးနဲ့စိတ်မရှိပါနဲ့ခင်ဗျ။ဟိုကျွန်တော်အားလုံးကိုပြည့်ပြည့်စုံစုံပြောပြပါမယ်။အဖြစ်အပျက်ကဒီလိုပါခင်ဗျ။မင်းမအားနဲ့ချက်မရှိဘူးဆိုရင်သူရဲ့အားနဲ့ချက်ကိုရှာမယ်။နင်းစုလို့လား။ဖြူအောင်ခင်ဗျတိုက်ဆက်ဆင်ရမယ်လေ။အလန်အေအေကသူတို့အဖေကိုနင်းရှာအောင်လေ။ဆန်ကိုရှုံးကြည့်ရဆိုရင်သူတို့ရဲ့အားနဲ့ချက်တွေကိုပြောဟမ်ဒါဆိုရင်အတွင်းလူနဲ့ပေါင်းချင်တာဗောဟောစတဲ့နေလာလိုက်ဆန်ဒီဘက်ကိုလာလားအာတော့ဆံလို့လေဆန်ဟောအလုံးအားသိနေချာနေပဲကွာဟမ်ဟုတ်ဦးလေးတားဦးလေးတော့ကျွန်တော်အလူးညွတ်တောင်းတော့မှာဖြစ်တယ်ကျွန်တော်အခုလိုလုပ်ခဲ့တဲ့အထဲမှာကောင်းတဲ့ယူရဲ့ချက်တွေလည်းပါပါရခင်ဗျဟာကျွန်တော်ကြောင့်လည်းအားလုံးကအခုလိုအမြင်မရသွားကြမှာမဟုတ်ဘူးလားဟုတ်ပါရဲ့ဦးလေးရဲ့ဦးလေးရောလေကို့အိမ်ထောင်ထဲပတ်သက်ပြီးဒုက္ခကြီးခံစားရရလို့မြင်နေရမှလားအဲ့ဒါကိုအမြင်မှန်ရအောင်လည်းလုပ်ပြရတယ်အဲ့ဒါတော့ဟုတ်တယ်ကိုတဲ့ကလေးတို့ဘာမှအပြစ်ပြောစရာမလိုကျမလည်းရှင့်ကိုအညော့မတိုက်တော့ဘူးရှင်လည်းအညော့မမိအောင်နေဒီမှာရှင်လည်းလက်ကနဲ့ကြဲဖို့မစင်းစားနဲ့ကျမလည်းကျမဘက်ကအားနဲ့ချက်ကိုပြင့်မယ်ကိုရွှေပြူအရက်ဆိုတာတန်ဆေးလွန်ပြီတိပြီမလားငါတိပြီเซฟเลยมาดิไปตอดတော့ကွာခွေးပြင်းသွားပြီးတော့မတော့တော့เอ้ยใส่เลยใส่เลยกาวเน่กาวนี่กาวนี่อีมาเซนมาเลยอ่ะดิมะม่ากาวนี่โหย้ายขึ้นมาเฉยๆลงด้าเนี่ยลงๆๆเซนญีที่โหยกไหลไปกาวนี่ล่ะเลยดิกาวนี่ไอ้เฉยลงนี่โหยกไหลတော့เนาะมีป่ะช็อตขึ้นไปเลยยังน่ะวะโหอ๋อจีซันอะกูเฉยมาอ้าลงตะตายาเนี่ยเปียวๆชินผิดทอดจักดิมะล่ะอะแล้วจนเจ้าดินี่เดียวแค่ไอเดียเนี่ยไม่เข้าเลยงาတို့อ่ะเบี้ยนี่วายนี่อุ้มซ้าไปชะอ่ะนี่อ่าดีป่ะนี่นึกแล้วป่ะงาอติมันปิดป่ะแหละเออลูกนี่เราเราไปซ่าเลยเนาะฮะดูเนี่ยเปียดูเนี่ยเลยฮะมามาวะมาแล้วซ้ําเนี่ยมาซ้ําเนี่ยมาอะจังมานี่ก็เปียไว้วนๆมาป่าป่ะเนี่ยเจซุสัตว์ค่ะเจซุสัตว์ค่ะเจซุสมาเนาะเปียสัตว์นะเนี่ยเลยเจซุสเนี่ยเราเนี่ยก็ตบดูไล่ก่อนเนาะไม่ป่ะอุ๊ยเอ้บัวมึงโน่อ่ะฉีบี้ตบไปยัดเลยหลุดไม่เอาเอลิบาโรริโกดานโนะเบียวดาผิดแกเนาะมนุอ่ะวินโปัดเดซะดาမျိုးบ่อะสรเอาอธิมล้วยบาเนอุลิเยจนเราเนี่ยนี้สั่นออจูซ้ายเนี่ยอุลิรุอาลุงก้องเสียจินาแลป่าบาเดไอ้หนอนตะคู่ทูทองเนสรว่าปยัตนาริอะแคเคยสรฉิลามาเบลิดาโอโกโลยงมมจูซ้าเบเนณอูดาไสตูโกดูยินไซผิดชิ้นเมสรยินฮ้ออะคูโลเมตายาเรเปียวชิมูริยะลามาบ่อตะเงยสกาตะจี้จ้าဆိုပြီးကြောင်းရမလို့ဖြစ်နေဟမ်ဟေးလေညီလေးညွာငါတို့အားလုံးကိုအိမ်တော်ရဲ့ဒုက္ခတွေပြည့်စုံအောင်လမ်းညွှန်ပေးခဲ့တဲ့အတွက်ကျေးဇူးလက်တင်ပါတယ်ပြီးတော့ညီလေးညွာလုံငယ်လူရပြီမဲ့အိမ်တော်ရဲ့ဝါတာကြီးပြည့်စုံပြီးထားတဲ့အတွက်သူပါကြီးလူရေမမှားဘူးတက်လိုက်ပေးစားလိုက်ဘောတူလိုက်တော့ဟမ်ဘောတူလေကွာကဲမာကြီးသူမလေးနဲ့ပတ်သက်ပြီးကျွန်တော်ကဟုတ်တယ်ကျွန်တော်အမမရှိတော့တဲ့နောက်ပိုင်းမှာကျွန်တော်တို့ကပဲဒီကလေးကိုမိဘနေရာနေအုပ်တင်းခဲ့ရတာပါဟုတ်ပါရဲ့ရှင်ဟိုဒီမာလေးနေတဲ့လေခုလိုကိစ္စမျိုးမောင်ညီလေးညို့တယောက်ထင်းနေပဲပတ်သက်ခဲ့ပြီလားဒီကဟိုတက်လိုင်းတို့မတ္တိတို့ပြောတဲ့နောက်ပိုင်းဒီမှာလက်ခံပါလေရုံလေးညွန်ချင်ပါတားလေးဘက်ကလည်းဒီမှာတော်တော်များများပြောပြထားပြီတာပါဒီမှာဘက်ကလက်ခံနိုင်လို့သဘောတူနိုင်လို့လည်းအခုလိုပြောကြတဲ့အချိန်မျိုးမှာတာလာပါလေကျွန်တော်တို့ main clean ရှင်ဘက်ကလောတယ်လို့လည်းမထင်ပါနဲ့ဟို clean တွေမင်္ဂလာကိစ္စနဲ့ပတ်သက်ပြီးမိုင်းဘယ်လိုများစဉ်းစားထားလဲဒီကောင်ရတာရွေးလိုက်ကြဖို့ပဲရှိရတာပေါ့ရှင်ဟာဒါဆိုတော့ဒါတကယ်မင်္ဂလာအချိန်ပဲအဲ့တော့ဒီကညီလေးညိုတဲ့စံထိတ်တဲ့လို့တွေ့တော့လည်းထုတ်ပြီးတော့ over လည်းပုံလေးရှင်
သာသနာတိုင်းစိတ်ချရွေးချယ်ပေးတယ်မမေရောကျေးဇူးများကြီးတင်ပါတယ်တင့်တော်ရတဲ့နည်းဆိုတော့လေမင်းရဲ့စီစဉ်ပေးရတော့သားနဲ့သမီးကိုကိုအောင်မင်းအောင်ပေါ်နေမှာစေပေးရစနေပြပါစေပြပါစေဒီဥလိဒတ်ဥလိဒတ်နဲ့လူကြီးတွေအားလုံးလေတော့နော်ရပါတယ်ကွာငါတို့ကတော့မင်းပြန်ကြတော့အောင်ဟိုရှင်မင်းရှင်မူးများနေလားဘာလို့မူးရမှာလဲသူ့ကြောင့်ငါတို့တွေအားလုံးအမြဲတမ်းပြန်ရသွားတာကျေးဇူးရှင်ဟုတ်ပါတယ်ကွာအဲ့ဒါကြောင့်လေတရားငါတူနေငါတူမလေးတို့မင်္ဂလာရှိတဲ့နေ့တနေ့မျိုးဖွားသွားတာပေါ့အဲ့တော့ငါတူတို့ဘက်ကလည်းဦးလေးတို့လူအိမ်တော်ကြီးပြိပခါတွေပြဿနာတွေမဖြစ်အောင်နမူနာယူပြီးတော့နေလို့ရပါတယ်အေးဦးလေးတို့ဘက်ကလည်းလူငယ်တွေပေးလိုက်တဲ့ lesson နဲ့အိမ်တော်တစ်ခုဘယ်လိုထူထောင်ရမလဲဆိုတာသိသွားပြီပေါ့ကွာဒါကိုင်းကျွန်းပြီကျွန်းကန်းပြီပေါ့ဘာဖြစ်ဖြစ်ဒါအားလုံးအတွက်တာတာရရာဖြစ်သွားတာပေါ့ဟုတ်တယ်ဟုတ်တယ်ကုလေးတက်တော့လေကောင်းစီချင်လို့လမ်းညွန်ပင်းရနေပြီးတော့တခုခုမာရင်သွားတာရှိရင်ကုလေးတက်တော့အထူးတောင်းနေမှာနော်ကုလေးတက်ကလည်းတကယ်တောင်းမှာပါအဲ့ပါဝါရေရာဟဲ့ဒီလေးနေအားလုံးကအကောင့်တွေပြောနေကြအောင်ငါလည်းပြောချင်သေးရပါဘောလို့ဟောပြောဟာဒီကိစ္စမှာနင်ကလည်းအဓိကကြတာနင်ကမကြခင်မှာအိမ်နောက်ဦးစီးတယောက်ဖြစ်တော့မှာဆိုတော့နင်အရေးတကြီးပြန်ဖြစ်ချင်တဲ့ကိစ္စမျိုးရှိတာကြီးငါတို့တွေကိုဆက်သွယ်ဖို့မမေ့နဲ့တော့ဟောပါအရေးတကြီးပြန်ဖြစ်လာပါလေအော်တပတ်အတွင်းလူပြူပြန်ဖြစ်ချင်းမော်ဟာစဲရမ်းတော့ကျန်ချက်မဟုတ်တာအရောက်လာတဲ့အတွက်အရောလန်းဆန်းနေ။ဟေးဟုတ်တယ်။ကိုမျက်လုံးလေးကတော့အိမ်မာတက်ဆိုင်အမြင်ကျဲလာ။အမြင်ကျဲတဲ့သဘောအမြင်ကျဲတဲ့သဘော။ကိုကတော့လေချိန်လုံးတန်နေအစား။ကိုရင်ထဲကရင်ခုန်တန်တွေကိုပြန်ချားနေရတာ။ဟာ။ငဲတော့လေကြမ်းကြက်တွေမှာဟုတ်လား။ကဲအခုချိန်ဆက်လို့ဘယ်လိုပြောပြန်ဖြစ်သွားပြီဗျာ။ဟုတ်ပါပဲ။ချိန်လိုက်ချိန်လိုက်ဟာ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 ဆန်ထိတ်တင်ရဦးလင်းနဲ့အဖွဲတွေကတော့တင်းကုန်တဲ့ဝင်လာကြပြီကောက်ရိုးကျွေးမယ်ဟာနင်တို့မရမ်းလိုက်ဟုတ်လေဒီကောင်ပြောလေဒီကောင်ကောက်ရိုးကျွေးမှာလေဒီကောင်တင်းကုန်နဲ့ထိုက်လိုက်ပြီဆိုတော့ကောက်ရိုးကျွေးလိုက်မှရှိတော့ဟုတ်ဟဲ့နင်တို့ကလည်းပြောနေပူဆိုးလေကွာမရောက်နေသူတို့တွေကတော့မင်းတို့ရဲ့အဖြေပြဦးလေးရဲ့တော့ရှိတယ်ဒါဟုတ်ကမင်းတို့ကတင်းကုန်နဲ့ထိုက်ပြီးကောက်ရိုးကျွေးမှာဆိုသူတို့ဘာဖြစ်သွားလဲလဲချုံခိုင်းရုံပဲရှိတော့တာပေါ့ဟာဒီဒီเนี่ยมาตุ้ยไปปาร์ตี้แล้วဝင်มาดิล่ะฮะตรุบอกเนี่ยแหละไอ้ไอ้ที่เป็นมั้ยนี่ဟုတ်လေငါပြောတာဟောဆင်းနေနေတဲ့နေရာလေဟာတေရောโจวันอ๋อပိုซိုးနေဟောဆင်းอ่ะတေရောโจวันเนี่ยมันနေတော့เมยมาล่ะตัดနေอ่ะဟုတ်လေกว่าငါပြောတာဆင်းနေพันแท้เนี่ยดิနေပြီးတော့ตะลิษันอุ๊ยอ้าวပိုซိုးနေพี่เนี่ยนี่ဆိုနေပြီးอ่ะจ้องပြောมาอ๋อเอဟုတ်ดิถ้าบาแม่แม่สนอกเสียก็งูนี่เม้งมาตึกอยู่จริงเนี่ยดิอันนี้ก็เราไม่กลัวมาเนี่ยงาไม่จ้องตีเลยตอนนี้งาไม่อยู่รู้มาไม่อ่ะရှင်ဘာပြောလဲရှင်အမေဘက်ကလာရှင်အိမ်နာရွေးအတင်းကျမစီစဉ်သေးဘူးလေရှင်ကကျမမြူသေးဘူးဟာတာဘောအခုပြန်ရမယ်ဟာဆန်ရောင်းသွားလို့ပါရောက်ပါအဲနေငါ့ဆေးထွက်ဒီမှာ point တက်ပြီတွေ့တာဆန်ဘောအမေကိစ္စနဲ့ဘာမှမဆိုင်ပါဘူးဒီမှာဆန်တကယ်ချစ်တော့အခုယူလို့ရတော့ယူလိုက်ချင်သေးတယ်သူ့ဦးလေးကလည်းကောက်နေပြီဟာသူ့မြဦးလေးဘယ်လိုမပြောနဲ့နော်ကူလေးရလေမဖြစ်တဲ့နာမဖြစ်ရအောင်တားနေလား။သူကြောက်ဘာလို့မိမယူလဲ။ကဲပါ။မင်းကလည်းမိမကောက်ရတယ်လုံးနေဆက်မှာ။ဟာနေနေကနည်းနည်းတော့များသွားပြီနော်။ပူညီတာကလည်းဖဲ့တာလည်းများဖြစ်နေပြီ
နောက်တာကစတဲ့ပြင်ဟိုတို့ဘက်ကလည်းဝင်မိကူညီရဆိုတာလေဒီကောင်းနဲ့ငယ်တငယ်ကြီးဖြစ်နေတာရဲ့ပြီးတော့ဒီကောင်းကြီးအချစ်ချင်းမြတ်တာကိုရှုံးကြည့်လို့အပြည့်ဝကူညီပေးတာဟုတ်တယ်ဒီကောင်းကြီးကအเจ้าတော့ကဘယ်မင်းကလေးနဲ့မှတွဲတာမဟုတ်ဘူးယောက်ျားလေးနဲ့ပဲတွဲတာဝိကရှမ်းအောင်များနေပြီနော်လောက်ကောင်းနေရှိวะငါဆန့်အောင်ခေါ်လာမြင်မှားပြီနော်ရှင်မှားတာရင်းကြည့်ကျမမမှားဝင်ကြည့်ရဲ့ဘာလို့ပြောလဲဆန့်လူရေးမှားမှာဆိုတော့ပြောနေတာအာယောက်ျားစစ်စစ်ဆန်မယုံဘော तू ပြောနေတာလေတက်တယ်ပြကားပါကြည့်မယ်ဘာလို့ဘာလို့အဲ့လိုရိုက်နေရလဲငါကားထဲမှာမတ်ပုံနေပါတယ်အဲ့ဒါပြမှုလေဒီအန်လေးကခြေဆဲလို့ရတည်ကြတော့ya ya ti la ya ye ni ya si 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 chu chu na na si lu ya ba lo de lo lo eh boi si boi si mi chu na si me na si na na si chu chu ba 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 ha ba lu ya me di ye le ma chiao si lu ko chiao si ya ba bi lu eh na ये नसी ये मगुई भी आ मला हां जी जी चला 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 โกเปลี่ยนลายเตลี่ยโกเปลี่ยนลายเฮ้ยเฮ้ยเฮ้ยไม่มารู้ซะจ้ะไล่หาหมดตะไรเฮ้ยเมียมีตะกะไล่หาเตมซั่วจ้ะเฮ้ยไล่หาตะไรน่ะช่วยโกเปลี่ยนลายดีเอามาบาละอะนออ๋อครับดีมาบาละเฮ้ยเฮ้ยเมียมีตะกะลายยารู้เลี่ยวบาดิลุกขาจ้ะเลยเปียวเช่เป้ตอกกะวะเอ๊ะอะซอขณะนี้เราลุยจิละมาชิงอ่ะฮะอะลุยอ้าเล่ เฮ้ยอ๋อมันบินบลาบเป็นเตซองละเลยส่วนแม้ไก่แกงชิ้นอ่ะตราซิชิวมากกว่านี่นี่ญูส่วนคลีอ่ะนี่มารู้ด้วยดูละอย่างหน้าตานี่มันขึ้นมาไล่ตามาไล่ตากว่ากูได้ไล่เฮ้ยเจดีเจดีอะตานี่ละเต็มเสร็จลงมาละกว่าอะแต่มาชี้ดีล่ะชินุหนูตัดชื่อบาได้เด้ตุนะเต็มมาแล้วจ้าละหมอเร็วขึ้นนี่พี่มาตะบ่งนี่สิไปเล่นย้ายเนี่ยนี่กูไม่ได้ไปอ่ะกูมีมะเนี่ยไปมั้ยคุณน่ะกูนึกไปแล้วตรุหลูอัจฉนาเตียกินแม่ได้หลูเนี่ยอ้าวไม่ล่ะโหดาเนี่ยจ๊อดได้ล่ะกูบะนะเซชินนี่เปียมาเปียวกูนึกไปมั้ยอ๋อกูนำเลียกูขอเลยเจ็ดติป่ะเอ๊ะนายูสตาฮะอะกูนำเลียไม่นำไปล่ะเปียวซะมาดูนำเลียจ๊ะไล่นำอืมยาที่โฟนเนี่ยไม่ใช่กูลงกว่าบาผิดนะเป็นกวจี้อสาเนเนดูไปดิมาตุยาเนี่ยเซ็งซานี่แหละเนาะพอเว้ยเนี่ยสุดลงเลยแหละเดี๋ยวไม่ได้ชินนะเปียวดิมาเราก็ฟีลิ่งเนี่ยแตกไม่รู้ดิกูเจอเลยสวยแตกๆๆมามีเดียวอีแบบโอเคจ้ะยาတယ်ဆိုတာဒါပဲလားရှင်ကြီးအရင်ကဒီလိုခွေးရင်းမျိုးရနေပြောတော့ဒီတက်သေးမဲ့တော့မတည်ဘူးမှာတော့ခင်ဗျားတို့ဒီလိုခွေးရင်းမျိုးရနေတာကျွန်တော်ကြောင့်ကျွန်တော်ကြောင့်မဆိုင်ပါဘူးမင်းရတယ်ဒါညီလေးညိုစပွန်ဆာဟာညီလေးညိုကျွန်တော်တဲဆောင်လာလေဟောဒီလိုသားတော့ဟဲ့အော်မန်ဘင်းဘလောက်ပဲတဲဆောင်လာတယ်ဆိုရင်မဲ့ကိုင်ကန်ရှင်ကဒရာစီရှူမှာကွာညီလေးညိုဆိုရင်ခလေးရတယ်မဟုတ်တော့ดูได้อย่างหน้าตานี่พี่มาไล่ตามาไล่ตากว่ากูได้ไล่เจ๊ดิเจ๊ดิอะตานี่ละเต็มเสร็จลงมาละกว่าอะแต่มาชี้ดีล่ะชินุหนูตัดชื่อบาได้เด้ตูนะเต็มมาแล้วจ้าละหมอเร็วขึ้นนี่พี่มาตะบ่งนี่สิไปเล่นย้ายเนี่ยนี่กูไม่ได้ไปอ่ะกูมีมะเนี่ยไปมั้ยคุณน่ะกูนึกไปแล้วตรุหลูอัจฉนาเตียกินแม่ได้หลูเนี่ยอ้าวไม่ล่ะกูดาเนี่ยจ๊อดได้ดีล่ะกูบะนะเซชินนี่เปียมาเปียวกูนึกไปมั้ยคุณนำเลี้ยงไปก่อนเลยเจ็ดติป่ะเอ๊ะนายยูสตาร์
ဟမ်အဲ့ဒါကိုနာမည်လေးမင်းနာမည်ပြတာပြောစမ်းမှာမင်းနာမည်လေးပြောကြလိမ့်နာမည်ညာညာဖုန်းနဲ့ message ပို့လို့မလား။ကွာဘာဖြစ်နေလဲဝက်ကြီးအစနေနေတယ်လို့ပဲ။ဒီမှာသူများနေစိမ့်ဆာနေတယ်။နော်။ဟောဝဲဝဲနဲ့စွတ်လုံးနေတယ်။ဒီဟာမနေ့ရှင်နဲ့ပြော။ဒီမှာငါတို့ feeling နဲ့တက်တယ်။ဒီမှာလေခေါင်းကျော်လေးဆိုတော့တက်ယူလိုက်ချင်လေ။သူ့ဦးလေးကလည်းကောက်နေပြီ။ဟာ။သူများဦးလေးဘယ်လိုမပြောနဲ့နော်။ဦးလေးကလည်းမဖြစ်တဲ့နာမဖြစ်ရအောင်တားနေလား။သူကြောက်ဘာလို့မိမယူလဲ။ကဲပါ။နင်ကလည်းမိမကောက်ရတယ်လုံးနေဆက်မှာ။ဟာနေနေကနည်းနည်းကများသွားပြီနော်။ပူညီတာကလည်းဖဲ့တာများဖြစ်နေပြီ။နောက်တော့ဆက်ပြီးပြင်ဟိုတို့ဘက်ကလည်းဝင်မိကူညေဆိုတာလေဒီကောင်းနဲ့ငယ်တငယ်ကြီးဖြစ်နေတာရဲ့ပြီးတော့ဒီကောင်းကြီးချစ်ချင်းမြတ်တာရှုံကြည့်လို့အပြည့်ဝကူညီပေးတာဟုတ်တယ်ဒီကောင်းကြီးကအောင်းတော့ကဘယ်မင်းကလေးနဲ့မှတွေ့တာမဟုတ်ဘူးယောက်ျားလေးနဲ့ပဲတွေ့တာဝိကရှမ်းအောင်များနေပြီနော်ဟာဒီကောင်းကြီးရှိဘူးငါဆန့်အောင်ခေါ်လာမင်းမားပြီနော်ရှင်မားတာအရေးမကြီးကျမမမားဝယ်ရေးကြီးရဲ့ဘာလို့ပြောလဲဆန့်လူရဲ့မမဆိုတော့ပြောနေတာ။ယောက်ျားစစ်စစ်ဆံမယုံဘော။ तू ကပြောနေတာလေ။တက်တယ်ပြ။ကားပါကြည့်မယ်။ဟုတ်တယ်။ဘလို့ရှင်းဖို့ဘလို့အလုပ်ရိုက်နေရလေ။ငါကားထဲမှာမတ်ပုံနေပါလေ။အဲ့ဒါပြမှုလေ။ဟော။ဘောတော့တော့ရှောက်ပြောနေနဲ့။ဟမ်။ဦးလေးရဲ့အနေမှာအနီးကနေခွင့်ရတော့ဦးမျိုးမနေနဲ့။တသက်လုံးနီးဆက်လို့ရအောင်တိုင်ပင်ရအောင်နော်။ဟမ်။ဒါလား။ဟုတ်တယ်။ကြည့်ဒီအခုတော့တငယ်ချင်းကောင်းတယောက်နေနဲ့လိုက်ကူညီပေးရသူကကျေးဇူးတင်ပါတော့ရပါမယ်ဒီကမှတိုင်းနေနေတော့ကြောင့်ဝဲလက်ဆွပြုတ်တို့ပါသမက်ပြုတ်တာမျိုးတော့မဖြစ်စေနဲ့အာဘေးရကွာကိုယ့်ကိုဖုံးသွားဣနေပါကွာဘာလာဖောက်နေတာတော့ခါဒီကဒီမှာလို့နော်ဒီတလုံးကောင်ကလည်း KTV သွားမယ်နော်ဒါပြောတာဟုတ်တယ်ဟုတ်တယ်နားဟုတ်တယ်အာမဟုတ်အော်လောက်ထိုင်ရအညောင်းမိတယ်မာဆက်အဲမာဆက်တော့ကဲဘင်းတို့ဖြစ်ချင်တာတွေအားလုံးဘာညီလဲညီလေးမျိုးဖုံးဆက်လိုက်ကိုလုံးဖြစ်သွားမယ်ဆက်လိုက်တော့ဟာဟုတ်ပြီနော်ဆက်ဖုံးဆက်ဆက်လိုက်ဆက်လိုက ແນ່ດີລູຄວຍອີມິຢາດີບໍ່ລະດີຕະເຕມເລົາບໍ່ຕິຫູມາລະຂະໝ້າລູດີລູຄວຍອີມິຢາດີລະຈົນຈອງຈົນຈອງບໍ່ໄຊບໍ່ຫູແມ່ນຢາດີດາຍີເລຍູສະພອນຊາຫາຍີເລຍູຈົນເຕຊອງລະເລໂຫດີລູຕາເຮຍອໍມັນບິນບລောက်ເບເຕຊອງລະແລ້ວສຸຍແມ່ໄກແກນຊິຍາດຣາຊິຊິຫູມາກວ່າຍີເລຍູສວຍຄະລີຍາດີວ່າລູຕ່ວດູລາຍາມະຕາລີຫູພິມາໄລດາມາໄລດາກວ່າກູດັດໄລແຍາເຈດကျေဒီအတန်လေးလက်တိတ်ဆိတ်လို့ပါတာကွာအသက်မသမီးอ่ะဒေါ်လေးကိုအိုင်ကြောင်းနေတယ်ဘာလို့ပြောင်းနေမှာလဲဒေါ်လေးကိုနဲ့လိုက်တဲ့နေရာပို့လို့မှာဟဲ့မင်းနေရာလေးဒါလေးဟာမဟုတ်ပါဘူးဥလိုတရားနေဖြတ်သွားရတယ်ချောင်းပါဟဲ့ပင်မလာဘူးအမလေးလေတံလည်းမာလိုက်တာကိုမြကြခလုတ်ကလေးနှိမ့်နေုံနဲ့ပင်မစရာဟမ်
ခလုံးလေးနှိပ်သက်ရုံနဲ့ဒီဇိုင်နာဖြစ်သလားနော်အတွေ့အကြုံတွေဝမ်းစာတွေအမြင်တွေအဲ့ဒီအရာတွေအလုံးပေါင်းထားတာနော်တနေ့နေ့အဲ့ခုံပေါ်မှာထိုင်ရလုံးလုံးလေးဒီဂုတ်ပေါ်မှာသေးပေါင်းလုံးတက်နေပြီဟမ်ဘယ်သူကဂုတ်ပေါ်တက်ပြီးသေးပေါင်းသွားလဲဟုတ်ကြီးပေါင်းမဟုတ်ဘူးလားဟုတ်တယ်အဲ့ဒီကြီးပေါင်းတက်ပြီးသေတော့မယ်လို့ပြောလားဘာမပြောကောင်းပြောကောင်းလေးပြောစမ်းပါနဲ့ကြီးပေါင်းကဆေးတောက်လို့ရတယ်အော်မိုင်းညီမရဲ့ကလေးမွေးတွေဖိတ်စာရောပြီးပြီလားမပြီးသေးဘူးဟမ်အဲ့ဒါကြာပြီလေဟာအလို့တွေမှမအားလာလीဗျာဟဲ့အဲ့လိုပြောလို့မရဘူးလေမွေးနေရနီးလာပြီဖိတ်စာကြိုပေးထားမှရမှာပေါ့ကဲအဲ့ဒါဆိုလဲဗျာကျွန်တော်တဲ့မြင်တဲ့ဒီဇိုင်နာလေးပြောင်းအပ်လိုက်ကောင်းပြီနေပါလုံးမအောင်ကံလေးပြောနာလေစိတ်ရှုပ်လာတယ်ဗျာဖြည်းဖြည်းလေးလေးမပြောနိုင်ဘူးခင်ဗျားသဘောပေါက်ထားလိုက်နော်အောင်ပါအောင်ပါနေရဒီလိုလေတာမျိုးနဲ့ငါ့ကိုဘယ်တော့မှခံပြောဘူးလို့လေကြည်စမ်းမြင်နေစိုးကြီးနဲ့ပြောနေလိုက်တာများမင်းပြောကံများပုံနေလားဟမ်ဟာပြောသားမှာမဟုတ်ဘူးပုံမှန်ပဲเนาะနောက်နေ့ကနေစပြီးဒီလေတန်းဒီမျက်နှာဒီပုံစံနဲ့ခင်ဗျာတွေ့ရဟာလားမှတ်ပါလိုက်ဒီလိုလားဒါပါလေကျိန်ကခဏနေဦးခဏနေဦးဒါပါလေဝလုံးဝလုံးဟုတ်တာကျိန်လုံးကျိန်လုံးဒီလောက်ကြီးရဲ့ကျိန်လုံးမျိုးငါဟာဖြစ်သွားတာပေါ့ဟုတ်တယ်ကုလေးတက်တော့လေကောင်းစီချင်လို့အဲ့တော့ပြင်းရနေပြီးတော့တခုခုမာရင်သွားတာရှင်ရယ်ကုလေးတက်ကိုအထူးတောင်းနေပါလားကုလေးတက်ကိုလည်းတကယ်တောင်းမှာပါအဲ့ပါလေဝါရေရာဟဲ့လေးနေအားလုံးကအကောင့်နေပဲပြောနေကြအောင်ငါလည်းပြောချင်သေးရပါဘောလို့ဟောပြောဟာဒီကိစ္စမှာနင်ကလည်းအဓိကကြတာနင်ကမကြခင်မှာအိမ်နောက်ဦးစီးတရားဖြစ်တော့မှာဆိုတော့နင်အရေးတကြီးပြန်ဖြစ်ချင်တဲ့ကိစ္စမျိုးရှိတာလေအားလုံးတွေကိုဆက်သွဲဖို့မမေ့နဲ့တော့ဟာပါအရေးတကြီးပြန်ဖြစ်လာပါလေ။အော်တပတ်အတွင်းလူပြူပြန်ဖြစ်ချင်းမော်ဟာဆဲရမ်းတော့ချဲချဲမဟုတ်တာဆက်လိုက်မယ်ငါဆက်လိုက်မယ်။အားပြောရင်အာเจลิเลยมันน่องแน่เนาะดูอ่ะเป็นมั้งล่ะไม่ตีหรอกบาရှင်บาเป็นมั้งล่ะแกเปล่าซ้ํามาโอ้ฮะมามิ้นโหลหลุดร้านสีเนี่ยหมดอลุลงล่ะล่ะโอ้ลูกก็หนีได้ลงล่ะบาရှင်ทีนี้มาหลูโหลาห่าวฮะห่าวมาบ่มิ้นไล่กันซูไม่ตีหรอกบอกเนี่ยเนาะเลยอยากจ้านี่เปียวอลุก็นี่เปลี่ยนไล่ม้อบ้วนเยลีตะขวดตองกัดไตบ่ไม่อยากอม้อสู่อ่ะล่ะบอกอ๋อเสียไอ้เปลี่ยนล่ะพี่ซื้อชิ้นจม้าเม็ดน่ะเนี่ยอม้อซ่อล่ะเว้ยเลยดอมยาชิ้นเย็นตอกชิ้นน่ะเปียวบ่คัดไปมาบ่บลิบ่ไม่ได้หรอกบลิตอกแค่พี่อ๋อเอ้าเนี่ยบ่รู้ล่ะเปียวนี่แหละหอดเลยเอ้ามิ้นวิเตียรี่ไม่จีบหนองเปียวนี่ล่ะมา
ငါဘက်ကလင်းဝတ္တရားအကုန်လုံးကြည့်တယ်။နော်။မင်းဝတ္တရားပြောက်ကတော့ပြောတာ။ဘယ်အချိန်ကြည့်ကြည့်ရုပ်ကဖယိုဖယဲနဲ့။ဟာ။သူစားကြည့်ပါဦးရှင်။ဒီမှာစပင်းလေးစီးပြောက်မှာတော်တော်ရော်ရော်။နေလာမ။ဘာရုပ်မှောင်ပေါက်ခင်လာပြော။အော်ရှင်အခုတော့အဲ့လိုပြောပြီပေါ့။ရပါတယ်ဘလို့ပြောပြောထားလိုက်ပါတော့။ဒီမှာရှင်ဒီနေ့ပြန်လာလိုက်ဆိုတော့ဒါပွဲဖြစ်လာတယ်ပေါ့။ဖြစ်လာ။အားလည်းကလေးအားလည်းကလေး啊妹啊妹不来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 整了整了这垃圾也整了用啊都没对不吧不咋这样呀为了哪里还是不累还是不累地震地震啊我还不累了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 哎呀我的妈呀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 哎呀ใส่น่ะดิน่ะเนาะลาไม่ปิ๋มเลยดิมาตลอดผิดเลยอ่ะบลูผิดตาเลยเปล่าป่าวเว้ยขาไรเนี่ยปูตักเลยขาไรเนี่ยปูเย็นเลยไอ้เราก็เปล่าทับตอกมั้ยแต่ปะสันน้องตองไล่ตีเนี่ยปะสันไปไล่ย่อล่ะไปอ่ะไปอ่ะมาเลยมาทิ้งตีมีได้ไอ้ไหนเปล่าไล่ตาบ่ทีนี้ขาเราอเป็ดเปล่าอะยักกูผ่ำมะล่ะจม้าผ่ำมะล่ะลงเมไล่ตาကျမောပြက်ပြီးအိမ်မွားဆင်းသွားတယ်ဟဲ့အချင်းကတွဲနေတာဗျအိမ်ထဲဝေးလေချိန်ထဲဝေးလေဟင်းကြည့်စားတဲ့ကိစ္စကလည်းမပြောနဲ့ဟုတ်ကဲ့ငါဒိုမက်စတစ်ဖြစ်တယ်ဟုတ်လားမတည်ဘာမတည်အာငါမတည်တည်ကွာငါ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 နားလေမင်းလို့မလို့ဆောရောဘာဘာဟုတ်ပါဘူးဗျာ။ဇူနီယာကိစ္စဒီမှာပါ။ဟာတော်သမ်းပါမင်း။ကျွန်တော်တို့ခင်ဗျားတို့မိန်းမတို့ကြည့်ပါဦးဗျာ။ဒီမှာဖေးဖို့ပါတင်ထားတာ။နားနာကြည့်ပါဦးဗျာ။နားကြည့်ပါဦး။ဟာဒီပါ။ဟာမိကေ။မိကေ။ဝလီဒီစမနီယာကိုယူဖိုင်ရတယ်။ဝလီခွေးမိတော့တော့ကြည့်လို့မကောင်းဘူး။ဟာဘာရှိလို့လဲကြည့်ပါဦးဗျာ။ဟာပုံပြပန်းပြတဲ့ယူများသွားပြီလားမသိဘူး။မိတင်ဆန်း။ဟမ်你按路的小路，你我你哪门面去的啦？对嘛？我诶，手里呢，这叉子呗。哦，咁样罗了呀？咁样罗没买的呀嘛？多嘛的？这那我还有几包呀？对嘛？几包？我每天包几三包，我哩兄弟呀，没得哩呀，啥出来的都推推。哦，没有嘞。哼，跳，我弟弟吧。你这把子看到没标给啥哩？别的都标你呀。表姐的，我可教育不了。哈，不对，先让他不要搞问题了，少了爸妈先让他不要了没。哦嘛，我没有不要搞，你那跑。跑掉嘞！不问题就不要了，别先让他干么样了，就你。不对，不对，不对！亲，亲，亲，把我们表的哈啦。表姐的，教育不了。什么好照顾呢？谁把事情了跟表姐？对嘛？嗯，把事情来说。你弥补了牛奶的干不干的你先别让你撒泼撒泼的这么吃掉你啊你哎我跟你跟你谁好得的你也牛奶我来干不干的你啊反正我牛奶看的我下不完了他就把这里来干掉他哎要你弥补了就先你帮出来了把肉帮出来起来把这起来干掉他弟弟啊撒不掉你也牛奶我耶耶没家里拿地方没你给我吃呗吃吃对吧这把了这把了老汉奶奶吃吃呢吃哟哎这吃呢哎吃呢来快快过来别着急啊这么快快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 
าตะกาลาพ่นไปล่ะพอนี่แหละเนาะไม่ทุล่ะไม่ทุยังอ่ะไอ้นายมาขอได้มาเนาะตาตาอีเล่ชิบุโนขึ้นน่ะล่ะดิฮะไอ้เมียล่ะล่ะดิจู่ๆบอกล่ะเนาะครับๆมารัวโฮเทลแท็กซี่เนี่ยไม่เปลี่ยนได้หรอกเนาะโอเคครับฮะโฮเทลแท็กซี่เนี่ยเปลี่ยนได้เปลี่ยนได้เนาะนี่เนี่ยงเงมันจีมันไม่ติดหรอกว่ะไอ้เลยซวยอยู่เออไม่รู้พ้องมันเลยซวยยาเลยเนาะมาพี่ล่ะโอ้แค่ๆๆนี่ก็เนาะพยายามมาพี่จ๋าติ๊ดๆแม่ๆนี่จ๋าดีชิมาอายุน้อยลงไม่เอาเนาะขณะนี้บาผิดล่ะมะเลยสู่ล่ะบ่รู้มาบอกไหนหูโอเคๆๆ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 
เย็นเลยอ่ะชีเซรุยะติจาเนาะยะเลยยะติดาเลยยะเย็นเนี่ยเฮ้ยเล่นๆจะเราซื้อรู้ยามาเนาะไม่รู้เออไปสิไปสิจะเราซื้อมาเสร็จนะโอเคไปเฮ้ยมาจะมาเอาผ่าเลยฮะบาลูอ่ะมาดีใหญ่เลยมาเดียวซื้อรู้กูเอาเดียวเสียบ่รู้เลยเออนะ เย็นนะสิเย็นไม่คุยพี่ออกมาล่ะอ๋อดีๆล่ะๆๆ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 ๆ
ไอ้แย่เนี่ยดีโลคุยเองอยู่ยะนี่ก็ดีแต่ตีนไม่ต้องมาตีอูมาเนาะเค้าไม่รู้ดีโลคุยเองอยู่ยะนี่ล่ะจนจังจนจังไม่ใช่ป่าวไม่ยะดาดีเลี้ยงอยู่สปอนเซอร์ฮะนี่เลี้ยงอยู่จนเตซองล่ะเลยอ๋อดีโลตาเฮ้ยอ๋อมาเป็นเบลาเป็นเตซองล่ะเลยส่วนแม้ใกล้กันเนี่ยตราสิชิวมากว่านี่เลี้ยงอยู่ส่วนคลีอ่ะนี่มารู้ด้วยดูท่าอย่างเนี่ยตาดีไม่ผิดมาไล่ตามาไล่ตากว่ากูจะไล่เดี๋ยวเจดิ เจดีอาจารย์นี่ละเตะเสร็จลงมาแล้วกว่าอัตตมาชี้ดีล่ะฉันเอาหนูตัดชื่อบาเลยเนี่ยตัวนั้นเต็มมาแล้วจ้าแล้วหมอแล้วโอ้ฉันไม่มีมาแล้วบอกเลยสิไปไล่ย้ายเนี่ยนี่ไม่กลัวไม่เป็นอย่างกูไม่มีอะไรไม่กูน่ากูไม่มีเลยตรุหลุอาจารย์ตะยากินไม่ได้หนูเนี่ยเอาหมดน่ะเฮ้ยโหดันเนี่ยเจ้าตัดดีล่ะกูมันน่ะเสียชื่อนี่เปลี่ยนเลยเปียวมาทิ้งตีไม่ได้แต่เปียวไล่ตาบ่ดีจะเข้ารอบเปียบเปียว ไอ้ชักกูเพี้ยมาแล้วจะมาเอาเพี้ยมาแล้วลงไปไล่ตาจะมาเอาเพี้ยมีไอ้บัวซึ่งตัวอะไรวะแกจริงอ่ะตัวนี่ล่ะเปล่าเอ็งเนี่ยเว้ยเช็คเนี่ยเว้ยนี่จริงซะเต็มที่ใส่กันแล้วมั้งเนี่ยนะตูเมสติดเพี้ยมาดิมาดิเอาละมาติดดีกว่างั้นละงั้นละนั่นเลยไม่รู้ไม่รู้เออเยอะ ไม่ใช่ไม่ใช่โอ้ยจะไปเนี่ยคุยอยู่ไปอะไรคุยไม่ได้ต้องชิลงมาเกาหลีอ๋อพ่อชิลูเลยจีบเอาวะแล้วผมจะมาเนี่ยยูเมียตัวนี้ลาไม่แม่ชิลล่ะ ดิมาง่ายสู้เลยเนี่ยจะช้าดิเว้ยอ๋อเค้าไม่รู้หรอเนี่ยเค้าไม่รู้ไม่มีอะไรจะมาตอบว่าดิดิฉันมาอายุน้อยลงไม่เอาเนาะเออขณะนี้บาผิดล่ะไม่รู้ล่ะดิฉันมาบอกหน่อยมึงโอเคๆๆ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 ๆ
哦，你呀，你呀，你谁都要你家的，要的，要的呀，要的呀，谁谁谁，今儿今儿让谁都要不了的，哎呦，不意思，不意思，今儿谁买？那谁？啊？OK，不，嘿，嘿，那你今儿把我跑了？哈，跑路了没？你爷爷嘛，只要谁路的，过去要谁啊？跑路的，跑路。 啊，爷爷，那是爷们故意不要嘛了。啊，来来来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 ，来
ီလားဟုတ်လို့မှုရမှာလေသူ့ကြောင့်ငါတို့တွေအားလုံးအမြင်မှပြန်ရသွားတာကျေးဇူးရှင်ဟုတ်ပါတယ်ဘွာအဲ့ဒါကြောင့်လေတရားငါတူနေငါတူမလေးတို့မင်္ဂလာရှိတဲ့နေ့တနေ့မျိုးဖွာသွားတာပေါ့အဲ့တော့ငါတူတို့ဘက်ကလည်းကုလေးတို့လိုအိမ်တော်ရေးပြိပခါတွေပြဿနာတွေမဖြစ်အောင်နမူနာယူပြီးတော့နေလို့ရပါတယ်အေးကုလေးတို့ဘက်ကလည်းလူငယ်တွေပေးလိုက်တဲ့ lesson နဲ့အိမ်တော်တစ်ခုကိုဘယ်လိုထူထောင်ရမလဲဆိုတာသိသွားပြီပေါ့ကွာဒါကိုင်းကျုံကြီးကျုံကန်ပြီပေါ့ဘာဖြစ်ဒီဒါအားလုံးအတွက်တာတာရရာဖြစ်သွားတာပေါ့ဟုတ်တယ်ဟုတ်တယ်ကုလေးတက်တော့လေကောင်းစီချင်တော့လမ်းညွန်ပင်းရနေပြီးတော့တခုခုမာရင်သွားတာရှိရင်ကုလေးတက်တော့အထူးတောင်းမှာနော်ကုလေးတက်ကလည်းတကယ်တောင်းမှာပါအဘလာဝါရေရာဟဲ့ဒီနေအားလုံးကအကောင့်တွေပြောနေကြအောင်ငါလည်းပြောချင်သေးရပါဘောလို့ဟောပြောဘာဒီကိစ္စမှာနင်ကလည်းအဓိကကြတာနင်ကမချခင်မှာအိမ်တော်ဦးစီးတယောက်ဖြစ်တော့မှဆိုတော့နင်အရေးတကြီးပြန်ဖြစ်ချင်တဲ့ကိစ္စမျိုးရှိတာကြီးငါတို့တွေကိုဆက်သွယ်ဖို့မမေ့နဲ့တော့ဟောပါအရေးတကြီးပြန်ဖြစ်လာပါလေဩတပတ်အတွင်းလူပြူပြန်ဖြစ်ချင်းမော်ဟာစဲရမော်ချင်းချင်းမော်ဟုတ်တာဆက်လိုက်မယ်ဆက်လိုက်ပါအားပြောရဲ့အာအာကျွန်တော်ကျွန်တော်စီးလို့ရပါမလားမသိဘူးအဲ့တော့အဲ့ဘွိစစ်ဘွိစစ်ကျွန်တော်စစ်မယ်ငါစစ်နော်ဟုတ်ကဲ့ဟဲ့ဟဲ့ဒီကျမဘာလို့ပါလဲဟာဘာလို့ရမလဲဒီရိုင်လေးမှာကြောက်စင်းလို့ကောက်ကြောက်စင်းရပါပြီလို့ဟဲ့ဘာလို့လဲနာရင်နဲ့စီးရေမကွိပြီးရောမလားအာဒီလူလာခက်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 ဟာစမ်းမယ်လေဆယ်လူအပ်ချင်ဖို့ပြချပါလို့လာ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 ကိုပြန်လာပြီသဲလေးရေကိုကိုပြန်လာပြီဟဲ့ဟဲ့ဟဲ့မေးပါလို့ဆွဲကြလိုင်းဟာဘုတ်ပါတာဟဲ့ဟဲ့မေးရမီးတာကလည်းငါအတဲမဆွဲကြတယ်ဟဲ့ငါငါတို့ကလည်းသူ့ရဲ့ကိုပြန်လာပြီဒီမှာမလာတော့ဒီမှာဘာလဲဟဲ့ရမီးတာကလားညာတို့လေးယောက်ဘာတွေလောက်ထားကြလဲပြောအရှိပဲတော့ပါဘာအေးအဲ့ဆိုခဏနေဦးကျွန်တော်တို့လူကြီးလာမှရှင်းရမယ်ဟာအလူကြီးเน่เน่โยตะแกวาวาตะแกวาวโอ้ยมาดิครับปั้นดาลูกครับเค้าเนี่ยรอปั้นญาติสีกางผอกเป็ดตาโอ้เปียอ๋อจนเราดาวมาครับเดี๋ยวค้านะครับเจ้ากัดชิดิเด็ดอยู่เด้อู้อะไรเด็ดเป็ดนะอายุทวนนี่อายุไม่ว่าจะสีว่าซอปะลินี่ไม่ชอบอยู่นี่จ้ะแหละง่ายยากาวเลยငါ့ကိုချိန်လုံးနဲ့ရိုက်တာမမပြောရိုက်နေကြမဟုတ်ဘူးလားဟုတ်တယ်ငါရိုက်နေကြဒီတခါတော့လေ तू ကငါနဲ့ကြည့်ရချိန်လုံးကြီးဝယ်လာပြီငါ့ကိုပြန်ရိုက်သွားတယ်ဘာဖြစ်လို့ရိုက်တာလဲမမပြောရဲ့ငါညီမဝုံဝဲလေးကလေးကမွေးနေပိတ်စာကိုလေဒီဇာကြီးလောက်ခိုင်းတာအဲ့ဒါကိုလုံးမပေးနိုင်ဆိုပြီးအကန်နေပြောတယ်ငါပေးရမလဲအရှင်မမချိန်လုံးကိုယူပြီးရိုက်တယ်လေလုတ်ကြရော तू आ ले अरे वे ला रे चैन लोग ना गाओ याई भी ई बवा ची तो आ रे कुते ने मठी रो ला टाइ ना औदा बाबी तो आ ले बाबी ला ले कुते में शी रो मेला अजो मेला फिर में अजो मेला हा बाबू
ငေါလေး तू အညော်လေးပြန်တိုက်ပြီးတော့အိမ်ပေါ်ဆင်းသွားပြီဟေးကူမပြေးသေးပါရဲ့ဂျင်ဖြစ်ရတာသူ့ရုံသားရုံမဟုတ်ဘူးတို့ကြင်ကြံစီမှုရပါတယ်ပြောရမယ်ဆိုလို့ရှင်စနစ်ကြတိုင်းမင်းမှလုံးကြတာဟဲ့ဟိုတို့တို့မလေးဘာဖြစ်လို့ပြောနိုင်တာလဲဟင်ဟိုဘာဖြစ်ရမလဲယောက်ျားလေးယောက်ဆိုအိမ်ဝတ်တိုင်တိုင်းဆင်းသွားတာလေအဲ့တိုင်မင်းထားပါဘောဟုတ်တယ်အေးအဲ့တော့ဖြစ်နိုင်နေဖြစ်နိုင်နေတက်ငယ်စကားတက်ကြီးကြားတက်ကြီးစကားတက်ငယ်ကြားပါအမကျဆုံးတော့ဒါပါလောက်တာလေဟမ်အမောဆိုတာရှင်ဒါကြောင့်ပြောတော့လာစမ်းပါအေးစမ်းပါဘာမှမဆိုင်ပါဘူးဒါပေးစမ်းပါမဆိုင်ပဲမဆိုင်ပဲလို့ပြောနေတာဟမ်ရေရေကြည့်ကြည့်ဟောဝါ့ကြည့်အမောဆိုတဲ့ကြည့်ပဲကြည့်ပဲဒါဘသူပုံလဲဘယ်ကောင်မကူလဲပြောမသိဘူးလေဟာမသိလို့ရမလားအမကြည့်စမ်းကြည့်စမ်းရှင်းတဲ့ရှင်းတဲ့ကိုကိုချဲ့အတွက်ချစ်တဲ့အေးအေးခိုင်းနဲ့ဟမ်ဒီကောင်မကဘယ်ကကောင်မလဲဒီအဲခါရဘယ်ကကောင်မလဲပြောစမ်းမမတည်ဘူးလို့ပြောနေရအမတည်လို့မြောက်လဲဒါပဲသူလဲဟမ်ဟာဘယ်လိုသိလား तू အတွက်သူရောက်လာငါဘယ်လိုသိမှာမတည်ပါတရားခေါင်းရောက်မလားရှင်ဒီကိစ္စကိုရှင်းနော်ရှင်းမရှင်းဘူးရှင်းမရှင်းဘူးလားမရှင်းဘူးလို့ပြောနေအေးမရှင်းရင်ရှင်းရုံရောက်ခရောက်ဖြစ်သွားမယ်နော်ဟေးဟေးဟေးအဲ့ဒါလေးပါမလားနဲ့နော်မထားအဲ့ဒါလေးပါမလားနဲ့เนาะတရားရုံးစည်းဒီပဲငါမတက်နိုင်ဘူး။အော်အဲ့ဒါဆိုလို့ရှိရင်ရှင်းရှင်းလေမရှင်းဘူးလို့ပြောနေရဲ့။မရှင်းရင်ရှင်းကိုကျွန်မဆက်ပြီးမပေါင်းနိုင်ဘူး။ရှင်းနဲ့ကျွန်မနဲ့အပြတ်ပဲ။ရှင်းတေးချာတေးချာပါရှင်းလေ။အမကြီးတေးချာလား။တေးချာလေရှင်းဒီကိစ္စကိုရှင်းရှင်းရှင်းလားဆင်းပြီ။ဟာမဟုတ်လားရှင်းတေးချာရမလို့ရှင်းတာတာဆင်းပြီ။ကိုကျဲလေးဒီနေ့ပြန်လာစောလိုက်လာဘာဘာကျဲလေးလဲမနောက်နဲ့နော်လူကပင်မန်းလာတာမသိလို့ပါရှင်ဘာရင်ပင်မန်းလာလဲကြည့်ပြောစမ်းပါဦးဟာဒီမှာမင်းတို့လူတန်းစီနေတယ်မို့တော့အလုလုလာတာလေအိုးလူကနေတိုင်းလုံလာပဲရှင်ဒီနေ့မှလူကိုလာဟောင်းဟာဟောင်းမှာပေါ့မင်းလိုက်ကန်းစိုးမသိတာကိုပြောနေတာနော်လင်းယောက်ျားကနေပြီးတော့အလုကနေပြန်လာမိုးပြောနေရေလေးတစ်ခွက်တော့ခက်တိုက်ပေါ်မရဘူးအမောဆုအောင်လာပြောနေอ๋อเสียไอ้เปลี่ยนล่ะพี่ซื้อเฉยจม้าเนี่ยน่ะเนี่ยอม้อซ่อล่ะเว้ยเลยด่าญาชินเย็นตอกชินน่ะเปียวบ่ขับไปมาบ่บลิบ่ไปแล้วบลิฮะตอกแค่ไปอ๋อเอ้าเนี่ยบ่รู้ล่ะเปียวนี่แหละห่มเลยเอ้าเมนวิเตียรี่ไม่จีบหนองเปียวนี่ล่ะมามาบักก็ลิ้นวิเตียอกุ้งจีเลยเนาะเมนวิเตียเป็ดกว่าเราเปียวล่ะมันดอเบ้เฉิงจี้ๆยกกว่าพยูพยแห่เนี่ยฮะตุ๊ยชาจิบ่าวชินดิมาสะเพลนซีบ่าวตดๆยอดลงนี่น่ะมาว่าจ้องมองป่าวมันลาอยู่อ๋อเสียกูรออะไรบอกพี่บ่อย่ามาเด้บ่รู้เปียวๆท่าไล่ไปเนาะทีละเออရှင်ทีนี้ปินมาล่ะเลยสิเนาะป่วยผิดล่ะเด้บ่เฮ้ขึ้นล่ะอะละกิอะละกิดาเบ้ดาเบ้ไปเลยเนาะไม่จะทําอะไรทําเลยมะลีบ่รู้เว้ยผิดไปเสียบ่ไปอีจีเด้เฮ้เดี๋ยวถอดออกมาบ่รู้ตัวเฮ้ล่ะငါဘယ်လိုလဲဆိုကိုပဲမင်းသိစီလားလက်ရငါသူ့ယောက်ျားယောက်တော်ကလေးဆိုအမယောက်ျားလက်ယောက်ျားကလေးယူစီရလားလို့အမမကတလေးယောက်ျားယူစီရလားလို့ဟဲ့ဟဲ့အခုချိန်ကြာမင်းဒီစကားပြောလို့မရဘူးဟုတ်မင်းဘယ်ရကုန်းလို့ထောင်းရောက်ဖို့ဟာဘယ်မှမရတာကလေးငါဘယ်လိုလဲတော့မကြည့်ပါဘူးလေ။ဟာဘယ်လိုကဲမှာလဲ။ကိုကြီးကသူရှင်တိကွားမယ်။ဟာမတော်ပါနဲ့လေ။ဒီကနေ့ဘာမှကျန်တယ်မနာကြဘူး။ဟဲ့။ရောက်ပြောနေမြန်ကန့်ရင်တည်းလား။တော်တော်ကြိုးကြ။ငါကတော့ပြာ။ကျွန်တော်ကလည်းလည်းမဟုတ်ဘူး။လက်တရားချင်းပါပြပါလား။ဟဲ့လေ။မြန်တော့ထား။ဆောလိုက်လား။ဘာ?ဘာကျေလိမ့်လဲ။မနောက်နဲ့နော်။လူကပင်မန်းလာတာမသိလို့ပါရှင်ဘာရင်ပင်မန်းလာလဲကြည့်ပြောစမ်းပါဦးဟာဒီမှာမင်းတို့လူတန်းစီနေတယ်မို့တော့အလုလုလာတာလေအိုးလူကနေတိုင်းလုံလာပဲရှင်ဒီနေ့မှလူကိုလာဟောင်းဟာဟောင်းမှာပေါ့မင်းလိုက်ကန်းစိုးမသိတာကိုပြောနေတာနော်လင်းယောက်ျားကနေပြီးတော့အလုကနေပြန်လာမိုးပြောနေရေလေးတစ်ခွက်တော့ခက်တိုက်ပေါ်မရဘူးအမောဆုအောင်လာပြောနေအော်
ရှင့်အိမ်ပြန်လာပြီဆိုရှင်ကျမမျက်နှာမြင်အမောဆော်လာပဲလေတော်များရှင်ရေတောက်ရှင်တာပြောပေါ်ခတ်ပေးမှာပေါ့ပလေဘာလဲဘာလဲလို့မလဲဟာအာတောက်ခဲ့ပြီအော်အဲ့ဒါမျိုးဘာလို့လာဒါยาอ๋อโอวีดีอ่ะเว้ยเนาะโอเคโหล่ะเก๋ดูล่ะบาวิยอฟังแล้วฮะงัวมีอยู่โอเคป่ะฮะแล้วก็พูดชื่อที่ตัดกันเก๋ยูมีเก๋อย่ารับไปอ๋อมาชอบครับชอบครับชอบဒါတော့လေဟေးဘေးသီးဆိုတာကွဲတာပဲအပွင့်ကမလာတော့ဘူးရွှေမဲကဒါမင်းမြင်မှာကွာတက်ဘဘကတောက်ချောလာပါဟွန်းเนาะလာအညော်ကဲမမိချင်းနဲ့ညာပြီးကလေးကဟောဒီဖက်ချက်လေးနဲ့ဆက်သွင်းပြက်ခဲရငါ့တက်တယ်အခုမှလူပြိုလက်ပြန်ဖြစ်သွားတာဟုတ်တော့လူပြိုလက်ဝမီးတဲ့နော်တော်တော်လေးတော့တိတ်တော့ကိုယ်တိုင်လာလာဘာလို့ဖြစ်မနော်တော့ကြဝဲလက်ဆွတ်ပြုတ်လို့ပါကမပြုတ်တာမျိုးတော့မဖြစ်စေနဲ့အာဘေးရကွာကိုယ်ဖုံးသွားဣနေပါကွာဘာလာဖောက်နေတာဒုက္ခဟုတ်ကဲ့ဒီမှလို့နော်ဒီတလုံးကောင်ကလည်း KTV သွားမယ်နော်ဒါပြောတာဟုတ်တယ်ဟုတ်တယ်နားဟုတ်တယ်အာမဟုတ်အဲ့လောက်ထိုင်ကအညောင်းမိတယ်မဆက်အဲမဆက်တော့ကဲဘင်းတို့ဖြစ်ချင်တာတွေအားလုံးဘာညီလဲညီလေးမျိုးဖုံးဆက်လိုက်ကိုလုံးဖြစ်သွားမယ်ဆက်လိုက်တော့ဟာဟုတ်ပြီနော်ဆက်လိုက်ကဲပြတ်ပြောရှစ်ဘယ်တော့တော့အေးအဲ့ဆိုခဏနေဦးကျွန်တော်တို့လူကြီးလာမှာရှင်းရဟာလူကြီးဟာနေဒီနေဟောဒီလိုတာဟဲ့အော်မန်ဘင်းဘလောက်ပဲတင်ဆောင်လာတယ်ဆိုရင်မဲ့ကိုင်ကန်ရှင်းရဒရာစီရှိဦးမှာကွာညီလေးညိုဆိုတော့ခလေးရလေးဘာလို့တွေ့ดูราหยาณตาลิงผิดมาไล่ตามาไล่ตากว่ากูได้ไล่เจ้าเจดิเจดิอะตันนี่แล้วเต็ดเสร็จลงมาละกว่าอะตัดมาฉีดได้ล่ะชินุหนูตัดฉิบาได้เด้ตูเนี่ยเต็มมาแล้วเจ้าก็เลยหมอเร็วขึ้นไปมาตะบ่งนี่สิไปเล่นย้ายเนี่ยนี่กูไม่ไปอ่ะกูมีมะเนี่ยไปๆคุณน่ะกูไม่ไปเลยตรุหลูอัจฉนาเตียกินแม่เดหลูเนี่ยอ้าวไม่ล่ะโหดาเนี่ยจ้อดได้ล่ะกูบะนะเซชินนี่เปียมละเปียวกูไม่ไปแม้คุณนำเรียกไปขอเลยเจ็ดเด็ดป่ะเอ๊ะนายูสตาฮะอะคุณนำเรียกไม่นำไปล่ะเพราะฉะนั้นมานำเรียกจ้ะจ้ะนี่นะยาเจอโฟนเนี่ยเมสเสจปูลงกว่าบาผิดนะเป็นกวยจี้อสาเนเนดูไปดิมาตุยานี่เซ็งซานี่แหละเนาะพอเว้ยเนี่ยสุดลงเลยแหละเดี๋ยวไม่ได้ชินแล้วเปียวดิมาก็ฟีลเนี่ยตัดกูโจดิซอไปตัดๆๆมามีเดียวอีแบบโอเคจ้ะแกล่ะเด็ดๆสุดๆเนี่ยป่ะบ่ผิดล่ะลูกบ่ผิดอ่ะเลยอ่ะเปิ้นแม้นล่ะบ่อมลีลีดันแล้วมาไล่ด่าคอมพิวเตอร์คลุกเล่นึ่งนี่อยู่เนี่ยเปิ้นแม้นเสียอ่ะฮะคลุกเล่นึ่งตัดอยู่เนี่ยดีไซเนอร์ผิดล่ะเนาะอตรึกจုံนี่วันษาดิอเปียนนี่ไอ้เนี่ยดิอารมณ์ป่องท่าเนาะตะเนนี่ไอ้ขုံมาถ่ายอ่ะล้นๆนี่ดิกบกว่ามาเต้บ้องลงตัดเลยฮะบลูอ่ะกบกว่าตัดไปเต้บ้องออกเลยกูกูจีบ้องหมดกูล่ะโอเคไอ้จีบ้องตัดไปเต้ร้องมาลูกเปล่าอ๋อมันเดียวกันๆนี่มันเยอะซะมาเน่จีบ้างอ่ะซี้ตอกเลยยะเลอ๋อมายญิม่าเนี่ยคลีมวยนี่ไผ่ซะอ๋อปี้ล่ะไม่ปี้เด้อฮะอัตราจาบีเลยฮะอลุนี่มันไม่อ้าล่ะนี่เปียฮะไอ้หนูเปียวหลุไม่อยากอูเลยมวยเนี่ยหนีล่ะบีไผ่ซะจูบี้ท่ามายามาบ่โอเคเอ้าล่ะส่วนเลยเปียฉันเนี่ยเมียเนี่ยดีไซเนอร์นี่เปียงอัดไลก้าวนี่นี่บ้าลงเอากันนี่เปียวน่ะแหละสิทธิ์ชุบล่ะเปียปี้ๆเลยๆไม่เปียวไหนขะเหมียวก็บ่ปอกท้าไล่เนาะအမေမေနေရဒီလိုလေတာမျိုးနဲ့ငါ့ကိုဘယ်တော့မှခံပြောဘူးလို့လေကြည်စမ်းမြင်မဲ့ဇိုးကြီးနဲ့ပြောနေလိုက်တာများမင်းပြောကံများပုံနေလားဟာပြောသားမှမဟုတ်ပုံမှန်ပဲနော်နောက်နေ့ကနေစပြီးဇိုးပြန်လာပြီသဲလေးရေကိုကိုပြန်လာပြီเฮ้ยเฮ้ยเฮ้ยไม่มารู้ซะจ้ะไล่หาหมดซะแล้วเฮ้ยเฮ้ยเมียยังมีได้กันเหรอเฮ้ยอะเต็มซะแล้วเฮ้ย
ngai ngai tên này tôi ơi có biết ngai đi không bà là nó đi nào bà là hiểu ấy giờ mình chắc là nhà rồi lý do bà đi lúc nào giờ lại biết chưa chưa biết đâu bà ê ai rồi cái này không cho nó lưu gì làm mà xin à à lưu gì à đi đây nhau cái kêu ông quá kêu ông ủa vậy mà đi đâu? Đâu phải đâu? Cái nhà đó bán nhà gì cả, phá biệt đâu vậy? À, chúng nó đóng lại vậy đó. Đi đâu mà chúng nó lại cố ý vậy cái nhà? Ồ, tụi nó đi ở đây, giờ tao bị đuổi nhà, rồi ego hoan này tụi nó đi nhà mà tiêu vậy, cao quá. Ồ, anh chàng mua khu lụp thiệt quá rồi mà. Chúng nó biến khó quá đi bà mẹ. Nó cái khó mà chúng nó nên khó ดิมาดิอ๋อดอลลี่อ่ะไถ่ดาบ่มาล่ะเห็นบ่ต้องลุกดิมันดูมาเนี่ยอ่ะเสียนี่ไปมั้ยซะไอ้กูต้องมาล่ะฮะโดลลี่ชูเลยไอ้ล่ะชูเลยห้องตัวไปมาช่วยดิจม้าหวานนี่เนคเลสดิหวานนี่กว่าไปพี่ซะแล้วไอ้ทรีดาวน์ออฟกูป้าตั้วลงมาแล้วโหปูจม้าเนี่ยมารู้อเส้นนี่ไปมั้ยเนี่ยช่างโกมาแกอ่ะนายอ่ะดอลลี่ก็ไม่มีเปลี่ยนซะฮะนี่ไอ้หลูนี่ช่างหลูนี่กูนี่ล่ะไม่แม้ทรีดิล่ะ ဒီမှာငါရဲ့စူရင်းနဲ့တခြားစီပဲ။ဟာခမရတော့လေဗျာ။ခမရတော့မိမိုင်းတွေကမှာတော်ပါပြီ။ကျွန်တော်ဘွားကြီးကိုကြီးပါဦးဗျာ။ဒီမှာကြီးပါဦး။ဟိုမှာမိသေးဖို့ကြီးစမ်းပါဦး။အမလီရှင်စရာမသတိစရာဆက်ဆုပ်လိုက်တဲ့ကသွေးသွေး။အော်ဘေးရလဲ။ဟာတဲ့။ငါတိပြီကွာ။တိကြပါဦးတခါတော့မပြောပြစားရင်ဘေးနဲ့တော့ပြရရလား။ပြောတတ်တယ်။အခုကြောက်ရမလား။ဟာကိုတဲ့။ ชิงอ่ะเนาะปะยองกะวินนี่เนาะชิ่วเนาะบะมาเซียนเนี่ยเปี่ยเอาเมอ๋อมาก็ไม่เอาไปยองกะนี่น่ะพ่อป้าเนี่ยพ่อวินนี่เลยบอกล่ะเบเซียนเนี่ยกะตะเมียเนาะจู้นี่โกเต้กอเต้ป้าเนี่ยชิจะมาเอาไปเปี่ยเอาเลยฮะโกเต้เนี่ยจ้าอยู่ป่ะชิมาห่อจ้าอูเนาะชิพาชิเชนน่ะกะเปี่ยเต้ดิมาอืมพาพี่ชิมเลยเถอะนี่มีบ่เลยอ่ะเหนียวแล้วนี่กะบ่คันนะดู เชี่ยไปสาบ่ตะบุดะจม้าฉะเป็ดนี่ล่ะดิเอ้าตะนี่ตะนี่เป็ดเอาตะเลยนี่เนี่ยหญ่อแล้วก็บ่คันได้อูฮะตะตะลงอ่อนน่ะคันนี่ก็เชี่ยอูก็บ่คันจะบ้าจิเลยกระจอกแท้เอ้หญ่อนี่มีอยู่ว่าอยู่ชิ้นนี่ป๊อกถั่วดอกปะโลป๊อกถั่วชิ้นบ้าจิชิ้นแล้วกระจอกแท้ดีนี้อ่ะสาบิ๊ดนี่เนี่ยหญ่อนี่โหย่แย่มันแย่นี่งาดีมันไม่เลยไอ้บัวเซ่แม่เซ่ๆดีมาจม้าเราจม้าเราลาวะเนี่ยน่ะเซ่เซ่เนี่ยเ
င်တယ်အမေလက်တလောကွေးတို့ရင်ထဲမှာခံစားနေရရှင်ကုန်တယ်ကိုကတော့စိတ်လွတ်လက်လွတ်အရက်တော့မအောင်တည်နေတဲ့အတွက်တခုပဲဆူတောင်းနေတယ်ဘာလဲကိုရရင်စည်းတွေမတက်ပါစေနဲ့ချားပါဘူးကိုကတော့ညောင်းနဲ့ကင်းမဲ့ဆုံကိုရောက်လာတဲ့အတွက်အရောလန်းဆန်းနေဟေးဟုတ်တယ်ကိုမျက်လုံးလေးကတော့အိမ်မာတက်ဆိုင်အမြင်ကျဲလာအမြင်ကျဲတဲ့သဘောအမြင်ကျဲတဲ့သဘောကိုကတော့လေချိန်လုံးတန်နေအစားကိုရင်ထဲကရင်ခုန်တန်ကိုပြန်ချားနေရလဲတော့ကျန်းချက်တွေမှာဟုတ်လားကဲအခုချက်အစားလို့ဘယ်လူပြောပြန်ဖြစ်သွားပြီဗျာချိန်လိုက်ချိန်လိုက်ချိန်လိုက်ဟာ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 စံထိတ်တင်ရဦးလေးနဲ့အဖွဲရတော့တင်းကုန်တဲ့ဝင်လာကြပြီကောက်ရိုးကျွေးမယ်ဟာနော်မိုက်ရမ်းလိုက်ဟုတ်လေဒီကောင်ပြောလေဒီကောင်ကောက်ရိုးကျွေးမှာလေဒီကောင်တင်းကုန်နဲ့ထိုက်လိုက်ပြီဆိုတော့ကောက်ရိုးကျွေးလိုက်မှရှိတော့ဟုတ်ဟဲ့နော်ခေါလေပြောနေပူဆိုးလေကွာမရောက်နေသူတို့တွေကနော်မင်းတို့ရဲ့အဖေပြောဦးလေးရဲ့တော့ရှိတယ်ဒါဟုတ်ကွာမင်းတို့ကတင်းကုန်နဲ့ထိုက်ပြီးကောက်ရိုးကျွေးမှာဆိုသူတို့ဘာဖြစ်သွားလဲလဲချုံခိုင်းရုံနဲ့ရှိတော့တာပေါ့ဟာဒီဒီနေရာမှာသူရဲ့ပါတီတန်းဝင်သွားပြီလားခဏနေဘာဖြစ်လာမလဲဆိုတာဘယ်သူမှပြောနိုင်ဘူးဟုတ်တယ်ကဲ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 ကောင်းတော့ရအောင်ဟင်းရပ်ပြီးလေးတဲ့ဟုတ်ပါတယ်နည်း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 လေးပါเซโรยะดีจ๋าเนาะยะยะตีได้ยะเยเนี่ยเล่นๆจ๊ะจ๊ะเราซื้อรู้ยะบ่รู้ดิเออเออ
不意思，不意思，你就让师妹，那行，那 OK。ลูกเนี่ยล่ะลูกเนี่ยล่ะเนี่ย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 เนี่
ရှင်းနေရဘူးလေရောက်တော့တွေ့ပါပေါ့ကွာကောင်းလေးမင်းတက်တဲ့တကောမလုပ်ဘူးတဲ့လုပ်လို့ရောက်လို့တော့ဖတ်ခံရပြီမလားမမရဲ့ဖဲပြင်းတဲ့တည်းမှာကျွန်တော်မပါပါဘူးဒါပေမဲ့ခိုင်ငန်းတဲ့အတွေ့ဆိုတော့ကျွန်တော်ပါရောပါတော့အဲ့ဒါသူ့ကြောင့်မမရဲ့ကျွန်တော်နောက်ထားရပါပြီကွာမမအောက်ကဘယ်လို့မှမထွက်တော့ပါဘူးဘယ်လိုချက်ပြောနေအရေးအောက်ကပြောလားဗျာအရေးအောက်ကမမကျွန်တော်ပြန်ပြီးခေါ်လို့ဝင်ပေးပါတော့မောင်လေးရဲ့အဲ့လိုစကားတွေမပြောပါနဲ့မမရင်နဲ့နာလုံးလို့ပါမောင်လေးထွက်ရဖို့အရင်ကလေဘလက်ဘက်ကုံကုံမမအကုန်ခံပြီးထုတ်မယ်တရားသူတိုင်းနဲ့သူကပဲကောင်းပါလေမမရဲ့ဟာမဟုတ်ဘူးလေဘလက်ဘက်တနေ့တနေ့ငါလည်းထွက်ချင်နေပြီကောင်းထုတ်ပေးပါကောင်းထုတ်ပေးပါထုတ်ပေးမယ်ထုတ်ပေးမယ်ရှင်းတိတော့တီးမစင်တော့ပြီးရောကဲတိတိတို့အားလုံးနဲ့မစ်ဆက်ပြီးရအောင်မယ်တိတိအတူတူမှာတော့ကိုတော့လေကိုရဲ့ညီလေးဆိုတာဘောနာမည်ကညီလေးညိုတဲ့ကိုကတော့အမကလည်းကိုသူ့လုပ်ပြတာစံထိတ်တင်ရဲ့ဦးလေးနဲ့အဖွဲ့ရတော့တင်းကုန်တယ်ဝင်လာကြပြီကောက်ရိုးကျွေးမယ်ဟာနော်မိုက်ရမ်းလိုက်ဟုတ်လေဒီကောင်ပြောလေဒီကောင်ကောက်ရိုးကျွေးမှာလေဒီကောင်တင်းကုန်တယ်ထိုင်လိုက်ပြီဆိုတော့ကောက်ရိုးကျွေးလိုက်မှရှိလာဟောဒီနေ့ကလည်းပြောနေပူဆိုးလေးကွာမရောက်လေသူတို့တွေကနော်မင်းတို့ရဲ့အဖေပြောဦးလေးရဲ့ပြောတော့ရှိတယ်ဟုတ်ပါမင်းတို့ကတင်းကုန်လေထည့်ပြီးကောက်ရိုးကျွေးမှာဆိုသူတို့ဘာဖြစ်သွားလဲ။လဲထုံခိုင်းရုံနဲ့ရှိရတာပေါ့ဟာ။ဒီဒီ။နေရမှာသူရဲ့ပါတီတဲဝင်သွားပြီလား။ဟာ။သူတို့ပြောနေရတယ်အဲ့အဖြစ်ပဲလေ။ဟုတ်လေငါပြောတာကွာစင်နေနေတဲ့နေရာလေဟာ။တတော်ကျိုးဝိုင်း။ဩပိုဆိုးနေပါ။ဟုတ်။စင်ကတတော်ကျိုးဝိုင်းနဲ့မနေလို့မင်းအိမ်မှာလာတက်နေရမှာ။ဟုတ်လေကွာငါပြောတာစင်နေဖမ်းပြီးထည့်ရတဲ့နေရာလေ။နေပြီးတော့တတိဆန်ဦးရင်။အာပိုဆိုးနေပြီမင်းက။ဒါဆိုနေပြောကျုံပြောမှာ။ဟာအေးဟုတ်တယ်။ဟုတ်ကဲ့ကျုံနဲ့တင်းကုန်နဲ့နည်းနည်းလေးမှားအောင်မှားစရာရှာလို့ရှာရောက်တယ်ဘလို့ပဲဖြစ်ဖြစ်မင်းကနာပြောရတဲ့နေရာနှစ်ခုစလုံးကလူတွေနေရတဲ့နေရာမျိုးဟုတ်အဲ့တော့သူတို့တွေအကုန်လုံးငါကူးလေးတော်ရမှာနော်မထီးနဲ့နည်းနဲ့တော့ကြမ်းကြက်တွေဖြစ်သွားမှာဟောရှဲမယ်ဆိုတာကြီးပဲကဲပါငါတို့ရဲ့ plan A အောင်မြင်သွားပြီဆိုတော့အဲ့လူတွေအဖွဲ့ကို lesson ပေးဖို့တက် plan B ကိုအသေးစိတ်တိုင်ဒီနေငါလည်းကိစ္စကိုအခုလိုမျိုးအားတက်တယ်ရောအခုညီပြည့်တယ်ငါနဲ့တကယ်ကျေးဇူးများတယ်ငါဘလို့ကျေးဇူးဆက်မှာတော့မသိတော့ဟာလေတက်ဦးခင်းမယ်နော် no မင်းကြည့်စားတဲ့လက်ကြီးဆိုင်ကလည်းမပြောနဲ့ဟာငါ domestic ဖြစ်တယ်ဘာမတည်းဘာမတည်းအားလုံးကမတည်ကြည့်ကွာငါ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 နားလေဘယ်လိုမျိုးဆုံးよ。ကျွန်တော်တို့ခင်ဗျားတို့မိမတို့ကြည့်ပါဦးဗျာဒီမှာဖေးဖို့ပါပါတင်တာလားလာလာကြည့်ပါဦးဗျာလာကြည့်ပါဦးဗျာဘာလိုက်ဟာမိကေမိကေဦးလေးဒီကစမနေရခိုးယူဖိုင်ရတယ်ဦးလေးခိုးပြီးတော့တော့ကြည့်လို့မကောင်းဘူးဟာဖာရှိလို့လည်းကြည့်ပါဦးဗျာဟာပုံပြပန်းပြတဲ့ယူများသွားပြီလားမသိဘူးမိကင်ဆန်းဟမ်နေအဲ့လိုလေးရှောက်လို့နေကုန်နေလာမများထီးနေလားဒီမှာငါ့ရဲ့စူရင်းနဲ့တခြားစီပဲ။ဟာက
ခမရတော့လေဗျာခမရတော့မိမတွေကမှတော်ပါလေကျွန်တော်ဘွားကြီးကိုကြည့်ပါဦးဗျာအဒီမှာကြည့်ပါဦးဟိုမှာမိသေးပို့ကြည့်စမ်းပါဦးမလီရှင်စရာမထရီစရာဆက်ဆုပ်လိုက်တာသွေးသွေးဩဘေးရနေဟာထရငါတိပြီကွာဒါသူတို့ငါတို့ရွေးတယ်ဟာရွေး